1359ခုနှစ်ပောစုလပ်ပြီးကျော်ရှိရဲ့ဥပုံနေသင်္ကန်းညွန့်ညွန့်နယ်ကံကောမြင်သာသနာ့ဥဒ္ဒစသင်တိုင်းမှာခေါ်ကြတော့တရားတော်ဟောမယ်တရားကလူတိုင်းသိတဲ့တရားပါပဲသိလွယ်တဲ့မှန်လွယ်နိုင်တဲ့တရားပါပဲကုသိုလ်ပင်မတရားတော်တဲ့ကုသိုလ်ပင်မတရားတော်ဘာသူလာကြီးနေတော့ကတော့ဓမ္မစက္ကရာတရားဆိုတော့အကျဉ်းချုပ်ပြီးတော့ဟောသွားတယ်ကုသိုလ်ပင်မတရားတော်ကုသိုလ်ပင်မတရားဆိုတာကုသိုလ်တရားကြီးကုသိုလ်တရားဖြစ်တဲ့မူလဘုဒ္ဓဖြစ်တဲ့အကြောင်းတရားကုသိုလ်ပင်မဆိုတာကုသိုလ်တရားဆိုတာဘယ်လိုအကြောင်းရှိမှကုသိုလ်ဖြစ်နိုင်တယ်လဲအဲ့ဒါလေးစဉ်းစားဖို့ပေါ့သိပ္ပံကြီးတပင်ဒီကကပြန့်ပြန့်ပွားပွားအခက်အလဲတွေနဲ့ကြီးကောင်းရှုမြော်အမတန်ကိုသာယာတဲ့သိပ္ပံကြီးတပင်အမတန်စီကားတဲ့သိပ္ပံကြီးတပင်ရှိနေပြီခင်ဗျာအဲ့ဒီပင်စီရေသမင်းကြီးကအမတန်ခိုင်မာပြီးတော့ရေသမင်းကနေပြီးတော့ရေကိုဝါဝါလင်းလင်းစုပ်ယူနိုင်တယ်ဆိုရင်သစ်ပင်ကြီးကစီကားပြီးတော့အခက်တွေအလက်တွေဖြာထွက်ရင်ဒီအရေးအဝါသအမတန်ကောင်းဒီတော့သစ်ပင်ဒီမင်းကိုကြည့်ရတဲ့ခါကျတော့ဒီသစ်ပင်ကြီးဟာအခက်ရွက်တွေစီကားအကင်ခက်စီကားတဲ့အရေးအဝါသကောင်းတယ်စုပ်ပြေတယ်လှပတယ်တင့်တယ်လေဆိုရင်ဒီသစ်ပင်ကြီးရဲ့ရေတောင်မြင့်ဟာအလွန်ခိုင်မာတာပဲရေတောင်မြင့်ခိုင်မာတော့အဲ့ဒီရေတောင်မြင့်နေပြီးတော့ရေကိုသူအလိုရှိသလိုစုပ်ယူနိုင်ပြီဆိုရင်သစ်ပင်ကြီးကပပတင့်တယ်လာတာပါပဲသစ်ပင်တစ်ပင်ဟာ၆သွေးပြောနေတယ်ဒီအကိုင်ခက်ဒီလည်းပဲညှိုးလို့ပူရိစားလို့အရွက်ဒီလည်းပါဒီလည်းပဲညှိုးလို့အသိပွင့်လည်းပဲမသိဘူးဆိုရင်အဲ့ဒီသစ်ပင်ကြီးရဲ့ရေတောင်မြင့်ဟာအာမကောင်းတော့ဘူးဒီသမီးအမကောင်းတော့သစ်ပင်ကြီးကမစီပြီးတော့ဘူးအဲ့သစ်ပင်နှစ်ပင်ကိုနမူနာထားရဘုန်းကြီးတို့တက္ကသိုလ်မှာမြတ်စီပင်နေတဲ့သစ်ပင်ကြီးနဲ့မစီပင်၆ခုတဲ့သစ်ပင်အဲ့ဒီနှစ်ပင်ကိုနမူနာထားပြီးတရားနာရကုသိုလ်ပင်မတရားဆိုတော့သဒ္ဓါတရားဟာကုသိုလ်တရားတို့မူလဘုဒ္ဓဖြစ်ကြောင်းတရားပဲသဒ္ဓါတရားကုသိုလ်တရားတွေမူလဘုဒ္ဓဖြစ်ကြောင်းတရားမူလဘုဒ္ဓဆိုတာကုသိုလ်ဖြစ်ခြင်းရဲ့အကြောင်းရင်းတရားပေါ့တဏှာတရားရှိမှကုသိုလ်ဖြစ်တယ်ပေါ့တဏှာတရားမရှိရင်ကုသိုလ်မဖြစ်ဘူးဒီလိုလေကုတ္တရနာနေကြတဲ့ဘုန်းကြီးတက္ကသိုလ်မှာမြတ်တရားက2နာရီခွဲမှန်တာလေဆိုတော့ဒီချိုးအိမ်ကိုပြန်ခြင်းဒါလည်းတရားနာလည်းဦးမလေးဒီတပတ်ဆရာတော်ဘယ်တရားများဟောမှသိဘူးတဏှာတရားရှိတော့သူနေနိုင်တယ်ဒါတရားနဲ့တော့အကြောင်းချပြီးတော့ပြန်သွားတာပါပဲနေနိုင်ခွဲမှတရားနာမယ်ဆိုတော့တော်လေးမုတ်ထုံသွားပြီတရားပြီးမှလည်းလုံးတဲ့အကင်ကျရှိတာနဲ့အဲအိမ်ပြန်မှတော်မယ်ပြန်သွားရရောဟောဒါတရားကောင်းတယ်ဆိုတော့တရားအထုလိုက်ဟောတစ်ခါမှတစ်ခါကြောင်းရောက်ပြီးတော့တရားအထုရတဲ့တရားနာရတဲ့တရားနာပြီးမှပြန်မယ်တရားထိုင်ပြီးမှပြန်မယ်ဒါတရားပဲအတရာတရားတွေပဲအကျမ်းပေါ့ကုသိုလ်ပင်မတရားတော်တဲ့ဗာတရားလဲမြတ်စွာဘုရားရှင်ကိုနန္ဒတူကတနေ့သောအခါမှာတကောင်းရန်ရှင်မလာလျှောက်တယ်မြတ်စွာဘုရားရှင်သောတိပိဇေတဝန်အကြောင်းတော်မှာတည်င်းသုံးတော်မူတဲ့အခါနန္ဒီပြမာတွေဂလုံးကုန်ပန်းတံခါးတွေဆိုရှင်တကောင်ညာမှလာလာဆောက်တယ်ဘယ်လိုလဲဆောက်တယ်ဘာလို့လဲဆောက်တယ်လဲဆိုတော့ကိဉ္သုဒဝိဒံပရိသတ်သာတိထံကိဉ္သုဒဝိဒံပရိသတ်သာတိထံဗန္တိမြတ်စွာဘုရားဤဒါဤလောက၌ပရိသတ်သာတ္တဝါဤဘာတ္တဝါများအတွေ့တိထံအမြင့်မြတ်ဆုံးအထက်တန်းကြာဆုံးအကောင်းဆုံးဖြစ်သောဝိတံဥစ္စယတနာဆိုတာကိဉ္သူအဘယ်ဟာဖြစ်ပါသနည်းဖုရားတက်တော်ဖုရားတတ်တော်များအတွက်အမြင့်မြတ်ဆုံးအကောင်းဆုံးအထက်တန်းကြာဆုံးဖြစ်တဲ့တရားဆိုတာဥစ္စတရားဆိုတာ
ဘယ်ဟာဖြစ်ပါတယ်ဗျာဝိတ္တဥစ္စာယတနာလောကလူသားတွေအတွက်အမြင့်မြန်ဆုံးအကောင်းဆုံးအထက်တန်းကြာဆုံးဖြစ်တဲ့ဥစ္စာယတနာဆိုတာဘယ်ဟာဖြစ်ပါတယ်ဗျာရှောက်ရောက်သမာဓိစဉ်းစားမယ်ဆိုရင်လောကမှာအထက်တန်းကြာတဲ့ရွယ်ဝချမ်းသာတဲ့တထေးတကြွတွေဆိုတာဟာစိတ်ဆူယတနာရှိတဲ့ပုဂ္ဂိုလ်တွေပေါ်မြတ်တဲ့ပုဂ္ဂိုလ်တွေကိုတထေးတကြွလို့ခေါ်ကြတာဟုတ်အဲဒီစိတ်ချွေယတနာစသည်တဲ့တန်မှုရှိတဲ့ယတနာတွေရှိတဲ့ပုဂ္ဂိုလ်တွေကလောကမှာမျက်နှာပန်းထားတာပါပဲလူရှိသူရှိမှပေါ်လွင်တဲ့ပုဂ္ဂိုလ်တွေပဲလူတကာတို့ထက်သာလွန်ပြီးတော့နေနိုင်ခံနိုင်စားနိုင်သောက်နိုင်ဝန်းနိုင်တဲ့ပုဂ္ဂိုလ်တွေပဲလောကအနေနဲ့ပြောမယ်ဆိုရင်ရောက်ဖြစ်စိတ်ချွေယတနာအကောင်ဆုံးပစ္စည်းဥစ္စာယတနာပဲလို့ဒီလိုပြောပါကြမှာပါပဲသာသနာတော်အလိုဖျက်ရှင်ရအလိုတော်အဖြစ်ဆိုရှင်တော့စိတ်ချွေယတနာဆိုတာဟာအမြင့်မြတ်ဆုံးဥစ္စာယတနာဟုတ်ပါဘူးတဲ့ဒီလိုမေးတော့ဘုရားကသာတိတာဝိတ္တပုရိသတ္တသိက္ခာဒီပါဗုဒ္ဓဥဏ္ဏသဤရာဤလောက၌ပုရိသတ္တတ္တဝါဤဘဝတ္တဝါများအတွေ့သိက္ခာအမြင့်မြတ်ဆုံးအကောင်းဆုံးအမောဆုံးဖြစ်သောဝိတ္တံဥစ္စာယတနာဆိုတာတတ္ထံတထာတရားပဲတတ္တဝါများအတွေ့အကောင်းဆုံးဖြစ်သောတရားဆိုတာတထာတရားပဲတဲ့အမြင့်မြတ်ဆုံးအမြင်လည်းမြင်များဆိုအကောင်းလည်းကောင်းဆုံးတရားတရားပဲ။ဘာလို့တရားတရားဟိုဟာတရားတရားကိုအမြင်များဆိုအကောင်းဆုံးဥစ္စာယတနာလို့ဆိုရတယ်လဲလို့ဆိုရှင်။တတ္ထတရားမူလဘုဒ္ဓဖြစ်တဲ့ကုသိုလ်ပင်မမူလဘုဒ္ဓဖြစ်တဲ့တတ္ထတရားရှိမှဒါနကုသိုလ်ဆိုတာပြုနိုင်တယ်။သီလကုသိုလ်ဆိုတာဆောင်တည်နိုင်တယ်။တတိပဌံဘဝနာတရားဆိုတာအထုနိုင်တယ်။သာသနာရေးဘာသာရေးမှာအကျိုးဆောင်နိုင်တယ်။အပင်အပန်းအစင်အရခံပြီးအများကျုပ်တွေဆိုပြီးတော့ကျိုးဆောင်နိုင်တာတရားတရားရှိမှတရားတရားမရှိရင်ဒါနာကုသိုလ်လည်းပြုဖို့မလွယ်သီလကုသိုလ်ဆောင်တည်ဖို့ဆိုတာလည်းပြုဖို့မလွယ်ဘဝနာကမ္မထံတရားအထောဖို့ဆိုတာကုသိုလ်ပြုဖို့မလွယ်တရားနာဖို့ဆိုတာလည်းကုသိုလ်ပြုဖို့မလွယ်သာသနာရေးရှိတဲ့ဝိယဝိသကုညီဖို့ဝဲဝန်းကုညီဖို့ဆိုတာလည်းတရားတရားမရှိရင်မလွယ်ဘူးခုနဖြေရှားပါတယ်ဆိုတော့ဒီအကြောင်းတရားတော်မှညွှန်ဆိုပါတော့ဒီကြောင့်ဤပြည်များရဲ့အတွက်ဖြတ်ပိုင်းဒီပါလေးနဲ့အတူခမ်းကြသွားရလားရ။အတကျုပ်ကဖြတ်ပိုင်းတအောင်လောက်ပြီးပြီနဲ့အတော်ပါပြီဗျာ။ကျွန်တော်မအားလို့ကျွန်မမအားလို့ဒီလောက်ပဲကုမိနိုင်တယ်။တချို့ကတော့မဟုတ်ဘူးတအုပ်ကြီးတအုပ်တအုပ်ကြီးအုပ်ကြီးတအုပ်ကြောင်ပြီးအောင်တခါတည်းကိစ္စပြီးအောင်ဖြစ်တခါတည်းတောင်းယူသွားတာပါပဲ။ဒီလိုလောက်ကလူတွေဖြစ်ပြီဘူးလား။ရှိတယ်။ဒါဘာတော့လို့အကြောင်းချရပါလဲ။အခြေခံသရတရားပတ်တူတယ်မဟုတ်လားတရတရားအကောင်းတဲ့ပုဂ္ဂိုလ်ဆိုတာကတော့သူပင်မဆင်းရဲခံတယ်ဒုပိအောင်လုံးမယ်ဟောအဲ့လိုလာတယ်ဒါကြောင့်ကုသိုလ်ပင်မဆိုတာကုသိုလ်ဖြစ်ဖို့အကြောင်းတရားကိုရှာလိုက်ရင်ဘာသွားသိမလဲတတ္ထတရားတရတရားကြီးဘာရှိသေးတယ်လဲစဉ်းစားကြည့်စဉ်းစားကြည့်ခုဒီနေ့တရားထိုင်တာတမမနေ့ကလည်းပဲတရားထိုင်တယ်ခုနေ့လည်းပဲမတရားထိုင်တယ်ခုတရားနာတယ်သူဆက်ပြီးကုသိုလ်တွေပြုနေတာအခြေခံဘာတရားလဲဟောတတ္ထတရားပဲတရားထိုင်ရင်ထိုင်ရင်တရားတရားရောလိုက်ရင်တရားထိုင်တာပြင်းသွားတယ်မဟုတ်လားပြင်းသွားတယ်အဲဥပ္ပဒရာသတင်းပြသတိရအိမ်ပြောလို့အဲတရားနာနှစ်နိုင်ခွဲမှာတရားနာသုံးနိုင်ကျော်မှာတရားပြီးမှာပါပဲနှစ်နိုင်ခွဲအနည်းနဲ့သုံးနိုင်ခွဲတော့မှာတရားပြီးမှာပါပဲအိမ်ရရှိမုတ်ကူစားမှာတော့ကကြားနေကြားနေမလားဘာဖြစ်နေနေမလားဆိုတာအဲလေပင်ရှိပြီးတော့ကြီးနေတတ်တယ်မကြီးနဲ့တရားတရားအဲဒါလေတရားတရားသိရကြီးတယ်ကုသိုလ်ပင်မှာဆိုတရားတရားပဲဒါအဓိကတရားအကြမ်းသတ္တဗီဇံတဲ့ဆောပြချင်းသတ္တံတရာတရားသိဗီဇံမျိုးစင်းနဲ့တူ၏သစ်ပင်ဆိုတာမျိုးစင်းရှိမှအပင်ဖြစ်တဲ့မျိုးစင်းရှိမှအပင်ဖြစ်တဲ့အပင်ဖြစ်မှအသီးဆိုတာသိလို့ရတယ်မျိုးစင်းမရှိရင်အပင်မဖြစ်အပင်မဖြစ်ရင်အသီးမသိဘူးတဲ့သတ္တမျိုးစင်းရှိမှလူခန္ဓာဆိုတဲ့အသီးနတ်ခန္ဓာဆိုတဲ့အသီးနိဗ္ဗာန်ခန္ဓာဆိုတဲ့အသီးကိုစလို့ရတယ်တရားတရားမရှိရင်လူမဖြစ်ဘူးအပလိဘကြာသွားလိမ့်မယ်တရားတရားမရှိရင်နာမဖြစ်ဘူးအပလိဘသွားလိမ့်မယ်တရားတရားမရှိရင်နိဗ္ဗာန်တရားကိုမရနိုင်ဘူးဘုရားတို့ပြတ်တို့နိဗ္ဗာန်တရားကိုမရနိုင်ဘူးလူအဖြစ်နာဖြစ်ဖို့တောင်မှပဲတရားတရားရှိမှဖြစ်နေတယ်ဆိုရင်နိဗ္ဗာန်ဆိုတဲ့တရားလည်းတရားတရားရှိမှဖြစ်တယ်ဆိုတာအလိုလိုအဖြစ်ကပေါ်နေတယ်တရားတရားအကောင့်မွေးရတယ်ဒီနေ့တစ်နေ့တရားတရားအကောင့်မွေးတရားနိုင်ရင်နိုင်ရင်တရားတရားအကောင့်မွေးမွေးထားတယ်ကုသိုလ်မပြုဘူးဆိုရင်ကုသိုလ်ဖြစ်ပါမလားဟုတ်ပါဘူးဟောဒီပြည့်နေ့ဒီခေဆိုရင်အိမ်မှာဒီပြည့်ဝေရပဲစားတဲ့အိမ်မူကိစ္စရဲ့လောက်ပြောတယ်ပြောကြဆိုကြသွားကြလာရ
อ๋อดีนี่ล่ะอาคากรรมยาอีปุพพนี่ขึ้นนี่เหรออาจารย์ตั้วมั้ยกระดาษเปียขึ้นบ่ล่ะมันนี่แหละนี่พี่แล้วแน่ไผ่จ้ะแน่ไผ่จ้ะอาจารย์ตั้วมั้ยตุเสียรีพาอยู่ตั้วมั้ยซาเสียรีพาอยู่ตั้วมั้ยสังฆารีพาสักกะมั้ยสระมลามีแล้วจุติปิสีลินนี่ล่ะเบเตยล่ะเออตถาเตยมั้ยกระดาษเปียไม่ရှိสีลินขึ้นบ่มล่ะเออุโมนิมันได้ซอยมุ่ยหว่าซื่อบ่เนาะมลีมาจ้องตั้วมุ่ยหว่าตอวายเฮ้ไม่ตั้วดอกว่าหูหอตระเตยแน่เนาะมุ่ยหว่าล่ะแน่ยิ้มไปจ้องชาพี่แล้วจ้องลาคิดได้ล่ะเอ้ไม่ไม่คิดดอกหูตระเตยแน่ไปจ้องชาพี่ดูว่าหอตระเตยญาติเนาะมุ่ยหว่าจินหว่าไปสิเผ่งตั้วมั้ยตระเตยอี้ปี้เด้อกูขันตระเตยตี้ปี้เด้ตายะตัดดาภีสันเนี่ยตระเตยมุ่ยสิเนี่ยดูเด้မျိုးစီရှိမှသာအပင်ဆိုတာပေါက်နိုင်တယ်အပင်ပေါက်မှလည်းပဲအပိဆိုတာသိနိုင်တယ်အပွင့်ပွင့်နိုင်တယ်အရွယ်ကိုစလို့ရတယ်တရားတရားရှိမှလူပြန်တာနိုင်ချာနေပါ့နေပါ့ချက်တာဆိုအသိအပွင့်ကိုစလို့ခုလို့ရမှာမရှိမရနိုင်ဘူးဘုန်းကြီးတို့ဘဝဘဂရိကရသင်္ချေနန္ဒမြတ်စွာဘုရားရှင်ဒီလောကမှာဆူဆူပွတ်ထုံးမေးမလဲပဲဂဏိတိသာတရားထက်မှကြံ့ရင်းနေတာဘာကြောင့်ကြံ့ရင်းပါလဲလို့မေးရင်ဘယ်လိုဖြေမလဲတရားတရားနဲလို့နဲလို့ကြောက်မသွားနိုင်ဘူးတရားမနာနိုင်ဘူးဖျားမဖူးနိုင်ဘူးတရားတရားနဲ့နေတာဒါကြောင့်ကြံ့ရတာကြံ့ရှာကြည့်ဒီဘုရားဒီသာသနာတော်မှာလည်းဒီတရားတရားနဲ့ရင်ကြံ့ရဥပ္ပါပဲမဲ့ဖို့နိဗ္ဗာန်တရားများပဲတမတ်တဖို့အနဲ့ဆုံးရမှတမတ်တဖို့အနဲ့ဆုံးရမှနော်ဖျက်တဲ့ဆုနဲ့ပြရတဲ့ခါကျတော့အနဲ့ဆုံးရမှတရားတရားနဲ့ရင်တရားရမရပြန်ဘူးမရပြန်ဘူးဒါကြောင့်တရားတရားရည်ကြီးတယ်အကြကုသဖြစ်ဖို့ရန်အကြောင်းကြီးပင်မတရားချက်လိုက်ရင်ဘုသူကြည့်မလဲအတာတရားဒါဘုန်းကြီးကုသပင်မဟူဒီကမှန့်ကြကြတာမြန်ကဲ့သို့ကုသပင်မဟူဒီကမှန့်ကြကြတာမြန်ကုသပင်မဟူဒီကမှန့်ကြကြတာမြန်ကိုယ်တော်ပင်မကိုယ်တော်ပင်မဟူသည်ကမှန်ကြတရာမြန်မှန်ကြတရာမြန်မမိတယ်မလားတရာတရားပဲတရာတရား၄မျိုးရှိတယ်တရာတရားဘာနဲ့တူတယ်လဲလို့ဆိုတော့အင်မတန်နောက်ကျူးနေတဲ့ရည်အိုင်ကြီးကိုရည်အိုင်ကြီးကိုအဲဗဒမြလုံးကြီးပြည်တံဗဒမြလုံးကြီးကိုမနှောမယဗဒမြလုံးကြီးကိုထက်လိုက်ရင်ရည်ရခအနေနဲ့ထိုက်ပြီးကြည်သွားတယ်နောက်ကျူနေတဲ့ရေအံကြီးကိုရေတောက်ရှင်တော့ရေတောက်လို့မရဘူးရေနောက်ကျူနေတယ်အနယ်တွေနဲ့နောက်ကျူနေတယ်ဆိုတော့မနှောမယဗရမြလုံးကြီးကိုအဲ့ဒီရေအတိုင်းထက်လိုက်တဲ့ဒီပဲနဲ့အနယ်တွေအကုန်လုံးဝော့ပြီးဆင်းသွားတော့ရေတွေဘာဖြစ်လာမလဲကြီးပြက်လာတယ်အဲ့ဒါလိုပဲတဲ့လူတွေရဲ့တတ္တဝါတွေရဲ့စိတ်ကိုနောက်ကျူစီတတ်တဲ့လောဘကိလေသာတွေဒေါသကိလေသာတွေမောဟကိလေသာတွေစိတ်နောက်ကျူနေတာအဲ့ဒီနောက်ကျူနေတဲ့ကိလေသာတွေထက်မှာဟောဘုဒ္ဓဓမ္မသံဃာယတနာသုံးပေါင်းကြည်နုတဲ့တတ္ထတရားကခက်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 ပေါ်လာရင်အဲ့ဒီကိလေသာတွေအလုံးဟုတ်ပြပြီးတော့ဆင်းသွားတော့လေတတ္ထတရားမှမှုသွားတော့လေဒါကြောင့်ကိလေသာတွေညံ့တယ်ဆိုတာတတ္ထအားနဲ့တဲ့ပုဂ္ဂိုလ်တွေပဲဒါနောက်ကျူးနေတဲ့ရေထဲကိုအေးမနှောမယဗရမထက်လိုက်ရင်ရေကြီးလာသလိုပဲတတ္ထတရားတွေကိုယ်စိတ်ထဲမှာပေါ်လာအများများပေါ်လာစိတ်များများကြီးလာမယ်အပြည့်ဆုံးပေါ်လာအပြည့်ဆုံးကြီးလာမယ်တရားတရားခိုင်မင်းစိတ်ရခိုင်မင်းပဲကြည်လင်မှုတရားတွေများမယ်စိတ်ရှုပ်စရာဆင်းရဲစရာတွေနှဲသွားမယ်တရားတရားတက်ကြမွေးတရားတရားလေးမျိုးရှိတယ်အဲအာဂမနိယတရားအဓိကမတရားပါတရားတရားဟောကပနတရားတရားလေးမျိုးရှိတယ်အဲ့တရားတရားလေးမျိုးထဲမှာအာဂမနိယတရားဆိုတာသဗ္ဗညုတဖရာလောင်းတော်မြတ်မှာဖြစ်တဲ့တရားတရားကိုအာဂမနိယတရားလို့ခေါ်တယ်။သဗ္ဗညုတဘုရားလောင်းတော်မြတ်များတတ္တဝါတွေကိုသံတရားထက်ကလို့အောင်ငါကဲ့တင်မယ်ဆိုတဲ့ဆန္ဒနဲ့တရားတန်းနဲ့ဘုရားစုပန်လိုက်တာ။သမ္မာသမ္ဗုဒ္ဓသဗ္ဗညုတဘုရားစုကိုပန်လိုက်တဲ့အချိန်ကစပြီးတော့ဖြစ်ပေါ်လာတဲ့ခိုင်မြဲတဲ့တရားတရားမျိုးကိုတဲ့အာဂမနိယတရားလို့ခေါ်တယ်။သမ္မာသမ္ဗုဒ္ဓဘုရားလောင်းတော်များဘုရားစုပန်လိုက်ပြီဆိုရင်အဲ့ဒီအာဂမနိယတရာဖြစ်သွားပြီအာဂမနိယတရာဖြစ်သွားတဲ့ဖျက်လုံးတော်များမှာပစ္စည်းကမရှိတော့ဘုရားဖြစ်တဲ့အဖြစ်ခွာရတာပဲကိဗေကဘာဘလောက်ပဲကြာရလေသိင်းချင်းနဲ့ကဘာတသိင်းရှိသိင်းချင်းနဲ့ကဘာတသိင်းတစ်ဆက်ချက်သိင်းကဘာတသိင်းကဘာပေါင်းဘလောက်ကြာကြာ
အဲ့ဒီတရားတရားဟာခိုက်မြင်သွားတယ်ဘယ်တော့မှမပြည့်တော့ဘူးဖျားဖြစ်တဲ့အထိပွာသွားတာပဲအဲ့ဒီတရားတရားမျိုးကိုအာဂမနိယတရားအမှန်ခိုက်မြင်တဲ့တရားတရားမျိုးဒုတိယကအဓိကမတရားသတ္တပါတိမဉ္ဇဉ်ပုံညာနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုပြီးသတ္တပါဖြစ်ပြီဆိုရင်အဲ့ဒီသတ္တပါဖြစ်သွားတဲ့အရိယပုဂ္ဂိုလ်များမှာအဲ့ဒီအရိယမင်းညာပုံညာအစွမ်းတပြည့်ဖြစ်ပေါ်လာတဲ့တရားတရားမျိုးကိုအဓိကမသရာသစ္စာလေးပါးကိုထုတ်ထွင်းပြီးသိလိုက်တဲ့အချိန်ခါကစပြီးတော့တရားတရားဘယ်တော့မှမပြတ်တော့ဘူးအဝိဇ္ဇပတ္တရာဆိုတဲ့ဘုရားကိုကြီးညိုတဲ့တရားတရားတွေတရားကိုကြီးညိုတဲ့တရားတရားတွေသံဃာကိုကြီးညိုတဲ့တရားတရားတွေကံကံအကျိုးယူကြည့်တဲ့တရားတရားတွေဘယ်တော့မှမပြတ်တော့ဘူးဘသူဖြစ်ဖြစ်မပြတ်တော့ဘူးဘယ်တော့မှမပြတ်စီတော့ဘူးခိုက်မြဲသွားတယ်သူအသက်ကိုဘယ်တော့မှမတတ်တော့ဘူးသူ့ဥစ္စာကိုဘယ်တော့မှမခိုးတော့ဘူးဝိဇ္ဇာသာရမှုဘယ်တော့မှမပြုတော့ဘူးလိင်ညာမှုဘယ်တော့မှမပြုတော့ဘူးဘုရားဆိုတာဘယ်တော့မှမတောက်ရှူတော့ဘူးအခြားအခြားမကောင်းတဲ့အကုသိုလ်ဒုစရိုက်တရားအပယ်လာရောက်အကုသိုလ်တရားအကုန်လုံးဘယ်တော့မှသူမလုပ်တော့ဘူးခိုက်မြဲသွားတယ်ဒီလိုမကောင်းတာတွေကိုပြောရင်ပြူးရင်ပြန်ရင်မကောင်းတို့တရားခံစားရတယ်ဆိုတာသူတကယ်ပြီးသွားတဲ့တရားပေါ့အကုသိုလ်တရားအပယ်လာရောက်အကုသိုလ်တရားလုံးဝမရှိတော့ဘူးအဲ့ဒါကိုခိုက်မြဲသွားတဲ့တရားတရားမျိုးကိုအဓိကမသရာလို့ခေါ်တယ်ဒီသရာတရားလွယ်ပါမလားမလွယ်ဘူးခုနှိုက်ရှင်ကြိုင်ဟောနေတာနောက်ခုတခါတော့မပြောတရားနိုင်နေစဉ်းစားကြည့်ဟောနေတာဖျားဟောတဲ့တရားနဲ့ခုတော့မှဖြစ်နေတဲ့သရာတရားတစ်ထပ်တည်းကြားသလားမကြားဘူးလားဘလို့နေလဲစဉ်းစားစဉ်းစားပြီးတော့တရားနာတွေးပြီးတော့တရားနာနေနော်စဉ်းစားပြီးတော့တရားနာရတယ်အဲဒါအရိယပုဂ္ဂိုလ်များသတ္တပါတိမဉ္ဇဉ်ပုညာရပြီဆိုရင်ဘယ်တော့မှသရာတရားမပြတ်တော့ဘူးဖះကိုဖះမဟုတ်ဘူးလို့ပြောရင်ငွေကလေးတသိမ့်ပိမ့်ပဲပြောဆိုရင်ဘယ်တော့မှမပြောဘူးဒီပွဲစနေတကံကိုသတ်မသတ်ရင်မင်းတို့သတ်မယ်ဆိုပြောရင်ဘယ်တော့မှမသတ်ဘူးသူအသိခံသွားတယ်တမပုဂ္ဂိုလ်ဆိုရင်ဖြစ်ပါမလားဖြစ်ဘူးတော့ဒီပွဲစနေတကံကိုသတ်မသတ်ရင်မင်းတို့သတ်မယ်ဆိုရင်ဘယ်တော့မှမသတ်ဘူးတမပုဂ္ဂိုလ်များဘယ်နည်းနဲ့မှမသတ်ဘူးသူကသတ်ခြင်းနဲ့ဆိုရှိမှမရှိပဲဘာဖြစ်ဆိုအဒီသတ္တဝါကိုသတ်ရင်သူကအဘုဒ္ဓဖြစ်မယ်ဆိုသူသိနေတာကိုဘယ်တော့မှမသာဘူးဟုတ်ပါဟုတ်ပါမလားစဉ်းစားရင်ကျန်တာပြည်သားများပင်တိုင်းနဲ့ရွယ်ထားပြီးတော့ဓာတ်နဲ့မှုထားပြီးတော့ဒီပစိတ်ကိုသားမယ်မသားဘူးလားသားမယ်ပြန်မပြောစမ်းမသားမည်ဆိုရင်မင်းသားမယ်သားပါစေအသက်ခံသွားတယ်အသေးရဲတယ်တဘွားတခါသေးတယ်အသေးရဲတယ်ခုဖို့ရဲနာပြည်သားကအဲ့လိုပြောချင်းလူနေမလဲလူနေမလဲပစိတ်လေးကိုသားမလားမသားဘူးလားမသားပါဘူးခင်ဗျာမသားပါဘူးနော်အဲ့ဒါကြည့်သတ္တရတရားဘယ်လိုလဲခိုင်မြဲတယ်မလားအရိယာမှာခိုင်မြဲတယ်မဟုတ်လားအဲ့ဒါလို့ခိုင်မြဲသွားတယ်လို့အဓိကမသရာလို့ခေါ်တယ်တတိယကပါဒထသရာပါဒထသရာဆိုတာပုထုဇဉ်များမှာအလွန်ထက်မြက်တဲ့သရာတရားမျိုးအဇဒသမင်းဟာသင်္ဃာနာတင်သွားတဲ့ပထမဆုံးသင်္ဃာနာတင်သွားတဲ့အဇဒသမင်းဟာသူဖတ်သမီးရောအရိယာဝိမိတရှင်မင်းကိုတတ်လိုက်တဲ့အခါမှာအင်မတန်ကြောက်ရွံ့ထိတ်လာပြီးတော့မြတ်စွာဘုရားရှင်သွားပို့ွယ်တဲ့အခါမှာဖျက်ရှင်တယောက်နာကြရတဲ့အခါမှာသောတာပန်ဖြစ်နိုင်လိုက်တဲ့ပါရမီရှိပြီမလဲပဲပိတုကရကကံလို့ခေါ်တဲ့ပိသနာတိယကံဖောက်တာခတဲ့ကံကသံမြင်ထားတော့ဘယ်တော့မှလူတရားမရဘူးဒါပေမဲ့သာသနာတော်ကိုတော့သူအလွန်ကြည်ညိုသွားတယ်ပုထုရှင်ပုဂ္ဂိုလ်ထဲမှာအဇတသမင်းလောက်ကြည်ညိုတဲ့သဒ္ဓါတရားရှိသူကမရှိဘူးတဲ့မရှိသလောက်ရှားတယ်အဇတသမင်းကသာသနာတော်အလွန်ကြည်ညိုသွားတယ်အလုံးလုံးကြည့်နေပါလေအတ္တတာမင်းကိုမှီတဲ့သရာတရားမရှိဘူးတဲ့ပုထုဇဉ်ထက်မှာအဲ့ဒါပုထုဇဉ်ဖြစ်ပြီးတော့အမတန်ကြည်ညိုတဲ့သရာတရားမျိုးကိုပဒဒသရာလို့ခေါ်တယ်ဖះဆိုလာမတိနဲ့မရဘူးမခံဘူးတရားဆိုလာမတိနဲ့သံဃာဆိုလာမတိနဲ့ဖះတရားသံဃာနဲ့ပတ်သက်ပြီးတော့မကောင်းတာပြောတာသူဘယ်တော့မှနားမထောင်ဘယ်တော့မှလက်မခံဘူးဘယ်တော့မှကိုလက်မခံဘူးဖះအကြည့်ပြုံးမယ်တရားအကြည့်ပြုံးမယ်သံဃာအကြည့်ပြုံးမယ်ရှုပ်ချမ်းမယ်ဆိုဘယ်တော့မှလက်မခံတော့ဘူးအဲ့ပါဒထသဒ္ဒါဆိုတဲ့အလုံးကြည်ညိုတဲ့သဒ္ဒါရှိရပါတယ်ညုကောင်းသားညုကောင်းသမီးတွေသာသနာတော်ထဲမှာဒါပုထုဇဉ်ထဲမှာအလုံးခိုင်မြဲတဲ့သဒ္ဒါတရားရှိတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒီသဒ္ဒါတရားမျိုးကိုပါဒထသဒ္ဒါလို့ခေါ်တယ်နောက်သရုတ်ထကဩကပနသဒ္ဒါဩကပနသဒ္ဒါဆိုတော့ကြည်လို့ကြည်လို့ညံမရှိဘူးညံမပါပဲနဲ့သူများကြောင်းတွားလို့တွားရတယ်သူများကဥပုသ္စခေါ်လို့လိုက်လာတယ်အလိုတန်းခေါ်လို့လိုက်လာတယ်ညံမပါဘူးညံမရှိဘူးရွရွအဲ့ဒါလို့ညံမပါပဲနဲ့ညံမရှိပဲနဲ့ကြည်ညိုတဲ့တရားတရားမျိုးကိုဩကပနတရားလို့ခေါ်တယ်ခလေးလေးတွေ
သုံးနေလေးနေငယ်ငါနေကလေးလေးတွေအိမ်မှာရှိတယ်အဲဒါငါတော်များအိမ်ကိုဆုံးခံကြွားလာတယ်ကဲဖို့ဖို့သွားပြီးတော့လူသန်းကဲသမီးသားလေးမြေလေးကဲဖို့ဖို့လာပြီးကဲဆုံးသွားလူသန်းလို့ဒီလိုလူခိုင်းကလေးတွေမရှိဘူးလားအဲကလေးလေးတွေကဘုန်းကြီးတွေကကြည်လို့တတ်တယ်ဒါကလေးတွေကညာရှိသလားရှိဘူးဒီဘုန်းကြီးတွေနေ့စဉ်နေ့တိုင်းပဲမြင်းများတော့ခင်သွားတယ်ဘုန်းကြီးတွေကဖို့ဖို့လာပြီးဖို့ဖို့လာပြီးဆုံးလူမယ်ဆုံးလူမယ်ဖြစ်နေတယ်အဲ့ဒါအဲ့ဒီကလေးလေးဟာကျင်ကြောတရားပြအခုမှရှိတယ်ညာကမရှိဘူးဧကုတ္တရောကြောင့်အိုနာတိဒုက္ခဘိက္ခကင်းတဲ့နိဗ္ဗာန်ကိုမုတ်ဆိုင်ကံရမယ်ဆိုတာဒီကလေးမှမရှိဘူးမသိဘူးအဲ့လိုညာမပါပဲနဲ့ဒီကလေးလေးများလို့ကျင်ကြောတဲ့တရားပြမျိုးဩကပနာတရားလို့ခေါ်တယ်သူကလည်းလူသားဆက်ကြတာပါပဲအကျွန်တော်တို့ကျွန်တော်တို့မအားပါဘူးဗျာတော့သူလည်းသူ့လိုက်မယ်သူလိုက်တာပါပဲအဲ့ဒါအမှုမဲ့မှန်းမဲ့အဲ့လိုအမှုမဲ့မှန်းမဲ့ကျင်ကြောတာမျိုးအမှုမဲ့မှန်းမဲ့တူတာတန်းတာမျိုးဩကပနာကတာညံမပါတဲ့ကတာသူကနိဗ္ဗာန်တော်များဘူးလူချမ်းသာနဲ့ချမ်းသာတော့အကျိုးဖြစ်စေတယ်နိဗ္ဗာန်တော်မများဘူးဩကပနာကတာပုထုဇဉ်ပုထုဇဉ်မှာဖြစ်တဲ့ကတာတရားပဲအဲ့ဒါအခုပါတရားကတာနဲ့ဩကပနာကတာနှစ်ပါးကတော့ပုထုဇဉ်မြတ်မှာဖြစ်တဲ့ကတာတရားမျိုးတဲ့ဒါတာတော့ဖြစ်တော့ဖြစ်တယ်နော်ညံမပါဘူးညံမရှိဘူးညံရှင်ရတယ်တဲ့ဒါကြောင့်ကုသိုလ်ပြုတဲ့ညံရှင်ရတယ်ဒီကုသိုလ်ဟာအုံနာတိဒုက္ခပိကကိနဲ့နေပါမမချိုက်ကံရစီမယ်ဖြစ်စီလိမ့်မယ်လို့သူညာရှင်ရတယ်အဲ့တော့ညာရှင်ပြီးတော့ဒါနာကုသိုလ်ပြုရတယ်သီလကုသိုလ်ဆောင်တည်ရတယ်ဘောနံကမ္မန္တနှလုံးသွင်းပွားများအထောက်ရတယ်ဘုရားကိုသွားရတယ်တရားကိုရှိဖို့ရတရားကိုနာရတဲ့တန်ကောင်းသိက္ခာပုဂ္ဂိုလ်ရတယ်အဲကုသိုလ်ရဲ့နဲ့ဆက်တာပြီးတော့ညာပါတဲ့ကုသိုလ်မှညာမပါဖို့ဆိုရင်ဩကပနာကတာတသက်ဆိုရင်တော့ဖြစ်အကျုံနေတယ်ဒါကြောင့်တရားလုံးကဲပညာနဲ့သလွဲ့ကြည့်လို့ဒီတရားလွန်ခဲ့တဲ့ဉာဏ်မပါဘူးတရားလွန်ခဲ့ပညာနဲ့ဉာဏ်တော့မရှိဉာဏ်မပါဘူးသလွဲ့ကြည့်လို့ဒီသလွဲ့ကိုသွားကြည့်နေတတ်တယ်အပြောကောင်းတဲ့ဖက်ကိုပါဖတ်တတ်တယ်ပြင်းပြလဲဆိုတာတရားစဉ်းစားရတယ်ဘယ်လိုလိုက်ရင်ကောင်းမလဲဘယ်လိုလူရင်ကောင်းမလဲဘယ်မှာစိတ်ကိုင်းရင်ကောင်းမလဲစဉ်းစားတတ်ရတယ်စဉ်းစားပြီးတူရတယ်အကြောင်းတရားလွန်ခဲ့ပညာနဲ့သလွဲ့ကြည့်လို့ဒီတဲ့တခါတော့ရှိတော့ရှိတယ်အဲသူတက်နာပါပဲလလူကန်ထူတာပါပဲတခါထူတာပဲဒါပဲညံကမပါဘူးညံမပဲတလို့ပြင်သွားတတ်တယ်အကျိုးမရှိတဲ့နေရာမှာသွားထူထမ်းတတ်တယ်ကုသပြုတတ်တယ်ဒါကြောင့်သူတယ်ဆိုတာအကျိုးရှိမှလူအပ်တဲ့နေရာလဲဖြစ်ရမယ်အကျိုးလဲရှိရမယ်အဲဒါလိုမျိုးမှအကျိုးကများတယ်နော်ပညာလွန်ကဲတတ်တာနဲ့စင်လက်ကောက်ကြည့်ပြီပညာလွန်ကဲသွားနိုင်ရင်လဲတခါနှိမ့်သွားတတ်တယ်စင်လက်ကောက်ကြည့်တတ်တယ်ခုကမှလူတွေတော်တော်လေးများတယ်။ပညာတော့တတ်ကြတာပါပဲ။ခေပညာတွေပါတတ်တာပဲ။ဒါမဲ့တရာကနဲတော့စင်လဲတယ်။မယုံကြည်ဘူး။ဖဲအောင်လဲတဲပြီးတော့မယုံကြည်ဘူး။ပြောင်းလဲတဲပြီးတော့မယုံကြည်ဘူး။သံကောင်းလဲတဲပြီးတော့အယုတ်သိသူမသူရှင်ဘူး။ဓာတ်တူတူထားပြီးတော့တခါတခါသူများတော့သူတို့လူတို့အောက်ကိုပဲသံဃာတော်များကိုထားပြီးတော့ကြည်ူတတ်တယ်။ပြောတတ်ဆိုတတ်တယ်။အဲ့ဒါပညာလွန်ကဲတတာနဲ့စင်လဲကောက်ကြည့်ပြီ။ကောက်ကြည့်စင်လဲသွားပြီ။သူကအပေလေးဘောက်ကိုပြတတ်တယ်။တိတ်ရည်ကြည့်တယ်။ဒါကြောင့်သတ္တဉ္ဇသမာသမ္ဗုဒ္ဓဘုရားလုံးတော်မြတ်မှာဖြစ်တဲ့တရားမျိုးကိုအာဂမိနိယတရားဘယ်တော့မှမပြည့်ဘူးဖျက်ဖြစ်တယ်အတိမပြည့်ဘူးသင်္ခေပေါင်းကဘာပေါင်းဂရိကရဏဂရိဂရိကရာဘယ်တော့ကြာကြဘယ်တော့မှမပြည့်ဘူးအရိယာမြတ်မှာဖြစ်တဲ့တရားအဓိကမတရားအရိယာပုဂ္ဂိုလ်များဘယ်တော့မှငါးပါးစီလာမချုပ်ဖောက်ဘူးဒါခိုင်မြဲတဲ့တရားတရားအဇဒတာကမိများကလေးပုထုရှင်များမှာခိုင်မြဲတဲ့တရားတရားအလွန်ထက်သန်တဲ့တရားတရားမျိုးကြတော့ပါတရားတရားညံပါသွားပြီညာရှင်တဲ့အတွက်လောက်ခက်ခက်တဲ့ဓာမျိုးအဲ့ဒီဓာတရားမျိုးလိုတယ်ပုထုရှင်ပုဂ္ဂိုလ်မြတ်မှာပါကတာကတာတရားလေးညမှာပါပဲနဲ့ရုပ်ရုပ်ကြည့်နေတဲ့ဓာကြတော့ဩကပနာကတာအဲ့ဒီဓာတရားဘယ်လိုမျိုးရှိလဲအလေးမျိုးရှိတယ်အဲ့ဒါလေးမျိုးရှိတယ်နော်ဓာတရားနားလည်ထားဖို့ဓာတရားရှိမှဓာတရားဘာလဲတူတယ်လဲဆိုတော့တဲ့အဖို့တရားနေတူတယ်ဒုက္ကတိစေဝနိဗ္ဗာဏသကိစ္ဆတတ္တဒုတိယကဟောတိဒုက္ကတိစေဝလူဘဝနတ်ဘဝသွားတဲ့အခါမှာဖြစ်စေရဲ့နိဗ္ဗာန်နန္ဒနိဗ္ဗာန်ကိုသွားတဲ့အခါမှာဖြစ်စေဒုတိယကအဖို့ပဲဒုက္ကတိဘုံမှာလူဖြစ်ရတဲ့အကျိုးနတ်ဖြစ်ရတဲ့အကျိုးဆိုတာတရားရင်းကံတရားရှိသူမှဖြစ်တယ်ဘာလို့လဲကုသိုလ်ပြုထားလို့လူဘဝနတ်ဘဝမှာခန္ဓာဖြစ်ရတာကိုတရားတရားရှိတော့ကုသိုလ်ပြုတယ်ကုသိုလ်ကျိုးပြီးတော့လူဘဝနတ်ဘဝမှာသွားပြီးဖြစ်တယ်အဲဒါကြောင့်မို့လူဘဝနတ်ဘဝမှာဖြစ်ဖို့ရန်အတွက်အဖို့ဟာမိတ်ဆွေရတရားတရားပဲနိဗ္ဗာန်နန္ဒကိစ္ဆတသနိဗ္ဗာန်ကိုသွားတဲ့နေရာမှာလဲတရားတရားအဖို့ပဲအဖို့ဆိုတာတရားတရားမရှိရင်လူမဖြစ်နိုင်ဘူး
နာမဖြစ်နိုင်ဘူးနိဗ္ဗာန်မရနိုင်ဘူးလို့ဆိုရဲဒါတော့တရားတရားပါလဲအဖို့ပဲအဖို့ပါမှခုတရားနာနေတာခုဘယ်ဘာအဖို့ကြီးရှိနေလဲအာတရားတရားအဖို့နဲ့နောက်ပါကလေးတော့သွားပြီးတော့ထူတမ်းမယ်နော်တရားနာမယ်တရားသွားထိုင်မယ်တဏိတာအတွက်ကုသရအောင်ယူမယ်အာမျိုးဒီကံတရားတရားတရားအဖို့ရောက်လာတာပါပဲတရားတရားအဖို့ပဲရှင်းလာနိုင်ပါမလားအဲဘုန်းကြီးကမနေ့ပိုင်းစဉ်းစားတယ်မိုးလေးရွာခရင်မိုးလေးရွာပြီကြောက်လာမဲ့ပုဂ္ဂိုလ်များတော့များတော့ဆုံးနေမလားမနဲ့မိုးလင်းတော့လာလားပဲအတုတခါတော်သားပဲလာနိုင်သားပဲလို့အပိသားပဲစိတ်ဖက်ရလေဒီပိသားမနေပါဘူးမနေပါဘူးဒါကြောင့်မို့လူဘဝနတ်ဘဝသွားတဲ့နေရာမှာလည်းတရားတရားဟာအဖို့ပဲနိဗ္ဗာန်ကိုသွားတဲ့နေရာမှာလည်းတရားတရားအဖို့ပဲတရားတရားအောင်ကောင်းလေလေဘဝတန်နေရာမှာချမ်းသာကောင်းစားလေလေပဲဘုလိုပိသားများဒါကြောင့်မို့ကုသိုလ်ကိမတရားဟာအကြောင်းဆိုင်ရင်ဘယ်လိုလက်ပေးမလဲတရားတရားပဲဒါခင်ရတဲ့မဟုတ်ဘူးလားနိပေးတဲ့ကြံကြားနေတာပါပဲဒါတရားထူဟောစရာကိုမလိုဘူးနောက်ပိုင်းကျတော့ဝတ္ထုရဲ့ပြောပြပါမယ် Now ဗဒ္ဒာယတရတိဩဃအပ္ပမဒေနအနဝံဝိရိယနာဒုက္ခမေစီတိပညာယပရိသုစတိတရားနဲ့တွဲဖက်တရားသုံးမျိုးရှိတယ်တရားရှိမှတွဲပြီးတော့ပါလာနေတဲ့တရားသတ္တယတရာတိဩဃံသတ္တယတရာတရားတိဩဃံဩဃလိပ္ပယာမြတ်ပင်လေကြီးကိုတရာတိကုမြောက်နိုင်ကာမောဂဘဝောဂဒိဋ္ဌောဂအဝိဇ္ဇောဂခေါ်တဲ့ဩဃ၄ပါးကာမောဂခေါ်တဲ့ကာမဂုဏ်တရားကာမဂုဏ်တရားကိုလွန်မြောက်တာလေတရာတရားရှိမှလွန်မြောက်နိုင်တယ်အပ္ပမဒိနာအနောကာမဒိဋ္ဌောဂအယူမှအမြင်မှအစွဲလမ်းမှားတဲ့တရားကိုလည်းတရားတရားရှိမှလွန်သွားနိုင်တယ်။ဘောဂါတဲ့သုတ်ဆက်တဲ့ပုံစံတရားတွေမှလည်းပဲတရားတရားရှိမှလွန်နောက်နိုင်တယ်။ဘောဂါကာမောဂဘဝောဂဒိဋ္ဌောဂအဝိဇ္ဇောဂအဝိဇ္ဇောဂမောဟအသိဉာဏ်ပညာကိုအမှောင်ချထားတယ်။အကန့်တစ်ပွဲပြန်လွတ်တတ်တဲ့မောဟအဲ့ဒီမောဟတရားကိုလည်းတရားတရားရှိမှလွန်သွားနိုင်တယ်။တတ္တယတရားဒီဩဃကာမောဂခေါ်တဲ့ကာမဂုဏ်တရားကိုလည်းပဲတရားတရားရှိမှလွန်တော့နိုင်တယ်ဘဝက31ပုံသံဃာကြီးဟူသောဘဝထဲမှာလည်းပဲတရားတရားရှိမှလွန်တော့နိုင်တယ်ဒိဋ္ဌောကအယူမှအမြင်မှတဲ့ဒိဋ္ဌိဆိုတဲ့အမတန်ယုံညာအတန်ကြတဲ့တရားမှာလည်းပဲတရားတရားရှိမှလွန်တော့နိုင်တယ်အဝိဇ္ဇောကအသိအလိမ္မာဉာဏ်ပညာကိုပုံကွယ်ထားတဲ့အမှုံတူကြီးမောဟဆိုတဲ့တရားကိုလည်းပဲတရားတရားရှိမှလွန်ရောက်နိုင်တယ်တရားတရားမရှိရင်မလွန်ရောက်နိုင်ဘူးမတ္တအပမဒေနအနောအပမဒေနမမိတ်မလျော့တဲ့တတိတရားကြီးအနောအနောသံဃာကြီးဟူသောသမုဒ္ဒရာကြီးကိုအတ္တရာတိကုမြောက်နိုင်အပမဒတတိတရားရှိမှသံဃာကကုမြောက်လို့ရတယ်တရားပြတဲ့တွက်ဖက်တရားအပမဒတတိတရားအပမဒတိတရားအပမဒတတိတရားဆိုတာကုသိုလ်ပေါ်မှာမမိတ်မလျော့အနေအထားအမှတ်ရနေတဲ့တရားကုသိုလ်ပေါ်မှာအစဉ်တတိယနေတဲ့တရားအပ္ပမတတတိတရားခေါ်တယ်။အဲ့ဒီတတိတရားရှိမှတန်တရားထဲကလွန်မြောက်နိုင်တယ်လွန်မြောက်နိုင်တယ်။အပ္ပမဒိနအနောဝိရိယနာဒုက္ခမင်းစေတီဝိရိယနာဝိရိယတရားရှိမှတန်တဲ့ဒုက္ခမင်းစေတီအဲဝိဒုက္ခကလွန်မြောက်နိုင်တယ်။တန်တရားထဲမှာအိုရတဲ့ဒုက္ခတရားတွေနာရတဲ့ဒုက္ခတရားတွေသိရတဲ့ဒုက္ခတရားတွေစတဲ့အစဉ်ရဲ့ဒုက္ခတရားအကုန်လုံးဟာလေတရားကိုချစ်တယ်တန်တရားမှာလွတ်လွတ်တဲ့တရားကိုချစ်တဲ့ဝိရိယတရားသမပတလွတ်လပ်ဝိရိယဇွဲကောင်းလူမှဒုက္ခကလွတ်နောက်နိုင်တယ်လေဝိရိယမရှိရင်ဒုက္ခကမလွတ်ဘူးတဲ့ဒါနာပြုတယ်သီလထောင်တည်တယ်ဘောနံကမတအဲ့ဒါဆိုတော့ဝိရိယပဲကုသိုလ်ပေါ်မှာဝိရိယစိုက်နေတယ်အဲ့ဒီဝိရိယတရားရှိမှဝိရိယများလေးလေးကုသိုလ်တရားတွေများလေးလေးတန်တရားတွေကဒုက္ခကလွတ်မြောက်နိုင်လေးလေးဝိရိယနဲ့ဒုက္ခမင်းစိတ်ဒီအညာဝိရိယတရားရှိမှကြည့်ညူတဲ့တထာတရားခေခံပြီးတော့တတိတရားလည်းရှိမှဝိရိယတရားလည်းရှိမှဒုက္ခကလွတ်နောက်နိုင်တယ်အခုဘုန်းကြီးတို့အိုနာလေဒုက္ခလွတ်သလားမလွတ်ဘူးဒုက္ခလွတ်တဲ့တတိပဋ္ဌာန်တရားအထုမဲ့ဆိုရှင်ဆယ်ရက်သက္ခန်းဆိုပဲလူလှိမ့်နေပြီဒီနေ့ကအဝင်တဲ့အနေပြီးတော့၂ရက်ရှိပြီးခဲ့၃ရက်ရှိပြီးခဲ့၄ရက်ရှိပြီးခဲ့ဆယ်လည်းရှိတော့ဘွားလည်းဆိုခန္ဓာကိုပော့ပသွားတာပါပဲတခါလေဝိရိယဝိရိယဟောဝိရိယဝိရိယတကယ်ကောင်းတော့ငါတရားရအောင်ရှာမယ်တမက်တကိုရအောင်ရှာမယ်ဆရာသင်ခံပြီးတော့နောက်ရစ်တာတစ်ခုမှကုမယ်ဒီလိုဝိရိယနဲ့တော့ရစ်တာကိုမကုနိုင်ဘူးဒီဆရာသင်ခံမှာပဲ
အဲအင်းအင်းနဲ့တခါနဲ့လူလှိမ့်ပြီးတော့ပြင်းပြင်းကြီးနဲ့ပဲနေတော့ရရတယ်တရားမို့ဒုက္ခကလွန်မြောက်နိုင်ရင်ဘယ်နှခုတရားအဓိကဘူးလဲဝိရိယတရားပဲကုသိုလ်စရတရားဝိရိယကြီးမှဖြစ်တယ်မဟုတ်လားဝိရိယမရှိရင်ခုဒီရေးသားမှတရားလာတာဖြစ်ပါမလားမဖြစ်ဘူးပညာရပရိသုတ်သတိပညာရပညာဖြင့်ပရိသုတ်သတိကိလေသာမှစင်ကျင်နိုင်ဟောလောဘဒေါသမောဟသာကိလေသာတရားကိုစင်ကြယ်စိတ်ကြောသုံးသင်နေတဲ့တရားဆိုပညာတရားပဲအသိပညာတရားပဲဝိပဿနာပညာတရားတွေမဲ့ပညာတရားတွေကကိလေသာကိုစိတ်ကြောသုံးသင်တဲ့တရားပဲဒါကြောင့်မို့တရားနဲ့တွေ့ဖက်တရားကအပမတသတိတရားရယ်သမဗန္ဓလုလဝူရိယတရားရယ်ပညာတရားပေါင်းလိုက်တော့သံဃာတက်ကလုံးလုံးမဲ့တရားကိုရှာလိုက်ရင်ဘယ်လိုမျိုးရှင်မလဲလဲသူစားရတယ်ဘုလိုပြုစားနော်ကိုယ်တရားတရားရှိတယ်မို့လားတတိယရှိတယ်ဘူးလားကိုတရားနာလို့ဆိုတော့တတိနောက်ထောင်ရမို့လားဘုန်းကြီးဘာပြောနေပါလဲဟဲ့ဘာရောနေပါလဲနောက်ထောင်နေရတယ်မို့လားတတိနဲ့နဲ့လေးပိုင်းဟာမင်းသိရလားအတရားပဲပြေခါရအောင်ကြမိကြီးပြောနေမိကြီးဆဲတော့ဘာများဟောသွားလဲအင်းဘာပါလေးဟောလေးမှားလေးတရားနာနေလို့ဟာတော့တတိယသာတရားနာပြီလို့တဏှာမကြလို့သွားမိကြီးမိသွားပြီဒါတတိတရားကောင်းလို့လားမကောင်းလို့လားเอ้ยอะมันดาตะดิก็ไอ้ปุ๊กกะไม่มีหูเสียတော့เบอุโวတော့บาเตียรี่ฮ้อบาอาชีกะเจ้านี่บาริเปียวตัวได้สุมันตัวได้เบอุกุมาบาริจีนันเตียฮ้อตัวได้อมันมีเลยอ๋อตะดิอันเนี่ยปุ๊กกะจ้ะတော့เตียกูปันมันชั่นပြီးတော့ไนชั่นလေးดูนาจ้ะปุ๊กกะจ้ะတော့ก็ไม่ดีจริงตะไหนเล็กๆจ้ะไม่ทวายอีไอ้ตัวอ่ะတော့มันมีตากูတော့ไม่ทวายอีเอ้อล่ะดีเนาะด่าจ้ะหมดอะเยจี้เลยกูโตจี้อัปดาเยจี้ล่ะดิโอยาเนี่ยทุกข์น่ะแหละทุกข์เสียแหละทุกข์ปยาดิเสียชินได้หมดล่ะမလဆင်းရဲတယ်ဆင်းရဲရင်ဆင်းရဲကြောင်းတရားကိုလော့အောင်ဘာလို့ဘာလို့ရမလဲရုပ်ဖက်ကြည့်ရမယ်ဘာလို့ရမလဲခုကြောင်းဝလာပြီးတော့ဥပုသ္တင်းတရားဆောက်ကြည့်တော့ဒါနလည်းသူရတယ်မို့လားတိလလည်းဆောက်ကြည့်ရတယ်တတိပဒတရားအာမထုရဘူးလားအထုရတယ်တရားမနာဘူးလားနာရတယ်ကုသိုလ်တရားတွေမဖြစ်ဘူးလားကုသတရားတရားမရှိဘူးလားတတိတရားတွေမပေါ်ဘူးလားအကုသိုလ်ကိုထပ်တက်ပြုမဲ့ဆိုဝိရိယတရားတွေမပေါ်လာဘူးလားအသိပညာပညာတွေကလည်းတုတ်တယ်ဘူးလားမလာရဘူးလားအဲ့ဒါဘာရောက်ဖြစ်ပေါ်လာတာလဲအခြေခံသရတရားကိုမိပြူပြီးတော့ကြောင်းရောက်လာလို့ဖြစ်တာကြောင်းမလိုက်ဒီပြန်နိုင်ရပါမလားနိုင်ရဘူးအဲကြောင့်မို့ကြောင်းမလာတာမပြင်းတဲ့ဥပ္ပုန်နေဥပ္ပုန်နေတရားဟောရင်မပြင်းတဲ့ရောက်ယူသွားကြနိုင်တဲ့ညလူတန်းလူတန်းကြဥပ္ပုလာယူပြလဲအာထုတ်ပြလဲနာဟုလို့စုံသွားတာပေါ့အဲ့ဒါဒီအတန်မှာကြီးကြည့်ပါတယ်တကယ်တော့ဟောတဲ့တရားပေါ့ဘောတူတူပြောပြမယ်ဘောတူလေးတခုမြတ်စွာဘုရားရှင်တဝတိပီဇေတဝန်အကြောင်းတော်မှာတင်ထုတ်တော်မူတဲ့အခါမှာတဝတိပီနဲ့ယူဇနာပေါင်းအတော်ဝေးတဲ့နေရာမှာဥဇိနီပီဆိုတာရှိဥဇိနီပီမှာကစန္ဒပိဇောတမင်းဆိုတာဌိနအောင်ကျော်မင်းလုပ်တယ်စန္ဒပိဇောတမင်းဆိုတာအလွန်ထူးခြားတဲ့ပုဂ္ဂိုလ်ပဲစန္ဒပိဇောတမင်းရဲ့မဲတော့နုသမီးညအဲ့ဒီတခါမှာပိတ်ကူကအဲ့မဲတော်ရဲ့ချက်ကနေပြီးတော့ဖြတ်ပြီးတော့တစ်ဖက်ပြေးသွားတဲ့ခါမှာအဲ့ဒီပိတ်ကူပေါ်မှာစိတ်ဆွဲပြီးတော့ပြိတ္တန်ကြီးပြဲသွားတာတောက်သူစားလိုက်လို့သန္တာသန္တာပစ္စဒမင်းကြီးရဲ့အမဲတော်ဟာအပြူကြီးနေတူပါရဲ့အဲ့ဒါရှိပုဂ္ဂိုလ်မဟုတ်ဘူးဟဲ့လားအဲ့ဒါရှိတာရှိတာဒါမသိဘူးပိင္ကူကအဲ့ဒီယုသမီးခန္ဓာကိုဖြတ်ပြီးတော့ပြေးသွားတာဖြတ်ပြေးသွားတဲ့အခါမှာပိင္ကူပေါ်မှာသူဘာဖြစ်သွားတယ်လဲစိတ်ဆက်သွားတယ်အဲ့ဒါနဲ့ပဋိသန္ဓေပြီးသွားတာပိင္ကူကိုစွတ်ပြီးသူနဲ့ပြီးပြီးတော့ခလိမွေးလာတာအဲ့ဒါစန္ဒပိသောတမင်းနဲ့စိတ်ခက်အမတစိတ်ခက်တဲ့အမတတန်းထားတယ်ပိင္ကူကအမတတော့လာကြည့်တယ်မို့ပိင္ကူကထောက်ပါနေမရဘူးတဲ့စန္ဒပိသောတမင်းကထောက်ပါလောက်အောင်မရဘူးမရဘူးတဏ္ဍပင်ပြစ္ဆဒာမိမှာခေါင္ခေယောဂဖြစ်တော့ဇီဝကစစ်ကူတာစစ်ကူတော့တဏ္ဍပင်ပြစ္ဆဒာမိပြောတယ်ထောက်ပါပါတယ်ဆင်းနေငါ့အတိုင်းမင်းကိုသမ်းမယ်တဏ္ဍပင်ပြစ္ဆဒာမိကမပါပါဘူးသင်္မီမြန်ခေါင္ခေယောဂလည်းဖြစ်နေကြပြီအဲဇီဝကကဒီယောဂကလည်းပဲထောက်ပါပါမယ်ဖြစ်မယ်ဆိုတော့ဖေးလုံးတော့ထောက်ပါဟိုးအထက်မှာထက်ဆေးကိုထက်ထက်ထက်အပြန်နေပြီးတော့တခါတဲ့လုံးလိုက်တာအဲ့ထောပပါလေစိတ်လုံးကိုသတ္တပိသောတမင်းကိုကျွေးကိုကျွေးပြီးဆိုရှင်အမတန်မြန်တဲ့ဆင်တစည်းကိုသူကတောင်းထားတယ်ပြေဖို့ဆင်ဆင်စီပြေဖို့
သူလိမ့်သားမှာကိုအဲ့တော့သူယူထားရတဲ့ခါလဲတဏ္ဍပိသဒ္ဓမင်းကြီးကောင်းဆိုင်ရောက်ကဖြစ်နေတော့အဲ့ဒီဆေကြီးဇီဝကကအဲ့ဆေးကိုပြင်အထက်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 ထောက်ပါနဲ့အသွေးမှာထားရအပြင်ဆေးတွေညွတ်ညွတ်မန်ထားပြီးတော့ဘာမှထောက်ကနာမရဘူးတင်းတင်းကြီးဒီဆေးတလုံးကိုဂရိတာနဲ့ချင်းချင်းကောင်းသွားမယ်ဆိုရင်တဏ္ဍပိသဒ္ဓမင်းဆေးသွားကျွေးပြီးတခါအမတန်မြင်တဲ့ညာနဲ့ဆင်းနဲ့ပြေးလာတာဒီတခါလဲအဲ့ဆေးရဘိုက်ထဲမှာဖုတ်ကွက်သွားကြတော့ထောက်ပါအနာပါကြတာလေထွက်သွားဒေါသဖြစ်တဲ့တခါလေအဲ့ဒီဒီဘကောလိပ်သဆိုတဲ့ခါလေချင်းညာနေတဲ့တခါလေညစ်တက်နေစင်တဲ့လိပ်သခိုင်းတာမပြီးတော့ဘူးပြီးရတဲ့ခါလေဆရာပစ္စဒါမြေယောဂါတော့ဘာဖြစ်သွားလဲကောင်းသွားတာပါပဲအဲ့ဒါထောက်ပါနဲ့ပြိမှုမရဘူးတဲ့ကျန်တာဒီမှာပါတယ်ဆရာပစ္စဒါမြေပြိမှုနဲ့ပြိမှုနဲ့တည်တဲ့ပုဂ္ဂိုလ်လောက်ဆန့်ကျင်တဲ့ပြိမှုနဲ့ဖြစ်ပုံတွေရလဲဘဝဒီမှာလေအဲ့တော့အဲအကျောင်းကြီးပြပြပါလေညာလေလွယ်လေးဘုသူတပြောင်းလို့ပြီးတော့အစန္ဒပိသဒ္ဓမင်းကဥဒိနိပြီမှာတိနေအောင်ကြောင့်မင်းလို့တော့မာကိစ္ဆယနာဆိုတဲ့အမှန်ကြီးရှိတယ်မာကိစ္ဆယနာမန်းကိုခေါင်းဆောင်လို့ပြီးတော့နောက်လိုက်မန်းက9ဦးပေါင်း10ဦးမာကိစ္ဆယနာမန်းအမှုရှိတဲ့အမှန်10ဦးသဘောတိပြီကိုမြတ်စွာဘုရားရှင်ထားထောက်လိုက်တယ်ဖះကိုလောက်ပေးခိုင်းတယ်မြတ်စွာဘုရားရှင်တရားကိုနားကြားဖို့ဖះဖူးကိုတရားနာဖို့အထုဒါနာပြုဖို့တန်ခါပေါင်း900နဲ့ဖះမှုရှိတဲ့တန်ခါပေါင်း900ဩဇင်းကြီးကြွားတော်မူပါဗျာလို့သွားပေးလို့သွားပြီးတော့ဆက်ခိုင်းတာမာကိစ္ဆယနာအမတ်ကိုဥဆောင်ပြီးတော့အမတ်ရှိဦးအဲ့တော့အဲ့ဒီအမတ်ရှိဦးသာတာပိသောဒါမီကြီးစိတ်ခိုင်းတဲ့အရာဩဇင်းကြီးကနေပြီးတော့တော်တိပြီကိုလာတော့အဲ့ဒီမာကိစ္ဆယနာအမတ်မှုရှိတဲ့အမတ်ရှိဦးရောက်နေတဲ့အချိန်မှာမြတ်စွာဘုရားရှင်တရားဟောနေတယ်တရားဟောနေတော့ပရိသတ်အစွန်ဖျားနေပြီးတော့သူအမတ်ရှိဦးတရားနာတာဖះရှင်ရဗုဒ္ဓရတ္တရဒေသနာတော်လဲဆုံးသွားအဲ့ဒီမရှိဦးသောတာပတိမဉ္ဇဉ်စတဲ့အမဉ္ဇဉ်ဖနစ်၄ပါးရပြီးတော့ယဟန္တာဖြစ်သွားတယ်ပရိသတ်ပိတပတ္တမရပြီးတော့ဆိုင်ပြီးတော့ပိသတ်ပိတပတ္တယဟန္တာဖြစ်သွားတယ်ပရိသတ်ပိတပတ္တယဟန္တာဆိုတော့ယဟန္တာလည်းဖြစ်ရောပိဋကသုံးပုံပြည့်တဲ့၅ရအလုံးလူရသွားတယ်ရှေ့ကပါရမီရဲ့အလုံးကြီးကျက်တဲ့ပုဂ္ဂိုလ်လိုရဲနေတာကိုပါရမီရဲ့လည်းပွက်ခံနေနေဆိုတော့အဲ့မာကိစ္စနာမမှုရှိတဲ့မန်ရှိဦးကပရိသတ်စွန်ပြနာနေပြီးတော့တရားနာရင်းနဲ့ဖះလည်းသူတို့ကိုစောင်းပြီးဟောနေတဲ့တရားဖြစ်မှာပေါ့လေပါရမီထူးတဲ့ပုဂ္ဂိုလ်တွေဆိုတော့ဒေသနာတော်တဲ့သုတ်တရဟန္တာအကုန်ဖြစ်ပရိသတ်ပရိသတ်ပိတပတ်တရဟန္တာတွေဖြစ်ပရိသတ်တွေပြန်သွားတော့သွားလျှောက်သွားလျှောက်တဲ့အခါမှာရဟန်းကျိုးသွားဝိတ္တသံဃာရဟန္တာဒီမိတ်ဆိုတာလူပွားတော့ဘယ်နေတော့မလဲနေလို့မရတော့ဘူးမြတ်စွာဘုရားဒီလိုတော့ရဟန်းပြည့်ခင်ပါလေဗျာဆိုတော့မြတ်စွာဘုရားကရှိအတိတ်ဘဝကဒီပုဂ္ဂိုလ်တွေဘလို့ပုဂ္ဂိုလ်တွေပါလာတယ်လို့အတိတ်ကိုကြီးရှိတော်မူတဲ့တခါမှာရှိဘဝကပရိက္ခယသင်္ကန်းပရိက္ခယ၈ပါးကုကုတဲ့ကုသူပါလာခဲ့တယ်။အဲဒါကြောင့်သူအိဟိဘေခုလို့ခေါ်လိုက်တဲ့တကြိုင်နဲ့လူရဲ့အသွင်အကုန်လုံးတက်သွားတယ်။သမင်းလေးတွေဘာမှမရှိတော့ဘူးဂရုတုံပြီးတော့ကျသွားတယ်။သင်္ကန်းဝုတ်ပြီးတာပရိက္ခယ၈ပါးလွယ်ပြီးတော့ကျသွားတယ်။ပရိက္ခယလူတဲ့ပုဂ္ဂိုလ်များတခါတခါမှများကြုံထူးလားဟောကျုပ်ထူရနော်သင်္ကန်းများသူ့အမှန်ကျုပ်ထူတဲ့သင်္ကန်းတပိတ်ချီပရိတ်ခရားလေးသူရတန်းတာမပြင်းနဲ့ဟိုပလတ်စတစ်ဓာတ်တွေမထိုင်ရင်နော်လူရင်လေအတူတွေပွားမထိုင်နဲ့နောက်ပါအတူဖြစ်နေမယ်အဲနောက်ပါအတူဖြစ်နေမယ်အဲ့ဒါဒိဋ္ဌာအတင်တို့ဓာတ်ရဲ့အစ်စ်သေးကိုထက်ခုရှိတူရကအဲ့ဒီပလတ်စတစ်ဓာတ်ရဲ့ဆက်ဆဲနေလို့ခက်နေတယ်ပြောနေရတာတော်တော်ခက်တယ်အဲ့ဒါလည်းနောက်ပွားမှာအဲ့ဒီဘုကမဖြစ်ပဲနေမယ်ဒိဋ္ဌာဘယ်ဆိုင်နဲ့ဘယ်ဆိုင်မလဲကိုကကိုထက်လာတာပဲဒါအလိမ့်လေးအချိတဲ့အညတ်တွေအဲ့ဒီတကားတွေကအဲ့တော့အဲ့ဒီကုခွဲလာတာအကုန်လုံးရဟန္တာပဲရဟန္တာကြီးတွေရဟန်းချွတ်လာတာပါပဲလက်တော်ကြီးရဲ့လက်တော်လေးကိုဆန့်ရသေးလားလက်ညှိုးလေးညှိုးလိုက်ပြီးတော့အဲ့ဒီဘေကုတကားတဲ့အကုန်လုံးလို့စေအကုန်လုံးပြောက်ဘဝတော်ဆောက်ဆက်ရတဲ့မထေကြီးများကတော့အင်္ဂရေကမတိအမနာပြည့်စုံသွားတာလေရဟန္တာချွတ်သွားပြီအဲ့ဒီဘကုရအဲ့ဒီဘကုရဟန်းချွတ်သွားပြီပရိက္ခာရှိမှလွယ်ပြီးသားသင်္ကန်းဝတ်ပြီးသားဖြစ်သွားတယ်ခန္ဓာကိုယ်မှာလူဝတ်တဲ့တခုမှမရှိတော့ဘူးအဲ့ဒါကြည့်ဘလောက်ထူးဆန်းတဲ့ကုသိုလ်လဲတော့ကာမဝါစရာကုသိုလ်ဒါလောကီကုသိုလ်နော်ဒါလောကီကုသိုလ်သင်္ကန်းသပိတ်ထိဖနာထူးဆန်းတဲ့ကုသိုလ်သင်္ကန်းဆိုရင်ခါပန်းကျုပ်ပါပါလေနော်မြဲအောင်သင်္ကန်းခါပန်းကျုပ်မပါလို့တော်များတယ်အဲအဲ့ဒါလေးတွေအဲ့ဒါကြီးအချုပ်ဝင်မမြဲခြင်းနေကြတာသင်္ကန်းဆိုရင်ဘာပါမလဲခါပန်းကျုပ်ပါလာစေခါပန်းကျုပ်ကလည်းတော့ဟိုစီပိစာကြီးသွားမထဲလာနဲ့အဲ့ဒါလေးဒီခဏခဏပြောနေရတယ်။ချုပ်တမ်းမနော်ချုပ်တမ်းမလူတမ်းမလူမတိုင်းရင်သူ့ဝိမဲလည်းကျုပ်ကပွာသွားတယ်နော်။သင်္ကလူရင်ခပန်းကျုပ်ပါပါသေး။ခပန်းကျုပ်ပါပါသေး။အဲ့ပရိက္ခာ၈ပါးအတော့ထူထားရတယ်။သပိတ်လူပါအဲ့ဒါလေးဒိဋ္ဌ။အဲ့ဒီပရိက္ခာ၈ပါးထူထားတဲ့ကုသိုလ်ခံကြောင့်အဲ့ဒီမဟာကိစ္ဆနာမှုရှိပုဂ္ဂိုလ်တွေအဲ့ဒီကုညာတာတွေဖြစ်ညာတာဒီပြခါကြတော့ဖျက်ကျင်တာတော့သွားပြီးတော့ဆောက်မြတ်စွာဘုရားဒီပြတော်များဩဇင်းကြီးပြီးရှင်စ
သန္တာပိသောတာမိမြန်ကဖယားမှုရှိတော့သံဃာတော်ရှင်မြန်မြန်ဥဒ္ဓိနိပြုကြွတော်မူပြီးတော့အထုခံတော်မူပါဗျာ။ဖယားလည်းနာကြလို့ပါလေဖယား။ဆွန့်လက်တူတန်းလို့ပါလေဗျာ။သွားလျှောက်တော့ခိတ္တမာကိစ္ဆယနာတဲ့ငါဖယားကြွားကြမှုတော့ဘူးသင်တို့ပဲကြွားတော့သင်တို့မှတရားတွေပြည့်စုံသွားပြီငါဖယားကြွားကြမှုတော့ဘူးသူတော့ဖယားကမလိုက်တော့ဘူး။ဓမ္မကိစ္ဆယနာမှုရှိတဲ့အမတ်ရှိဦးရဟန္တာရှိဦးရဟန်းရှိဦးအဲတော့တိတိကနေပြီးတော့ဇန်တကုအပင်ကြီးနဲ့တောင့်ငင်ပေါ်ကြွားလာကျွာလာတော့ဥဒ္ဓိပြီကိုမရောက်နေလမ်းရက်တဲ့နေရာမှာဆုံးချေကလည်းမိတာမိတာနဲ့အဲကောင်းငင်ဘဝနေပြီးတော့မြေဆက်သက်ကျွာထက်ကိုဝင်တော့အဲ့ကျွာတေလပန္နလိနိဂုံးကျွာလို့ခေါ်တယ်။အဲဒီဥဒ္ဓိပြီနဲ့တော်တော်လေးအလန့်กว่าတဲ့နေရာတေလပန္နလိနိဂုံးကျွာတဲ့ကျွာအစွန်ဘက်မှာကောင်းငင်ဘဝဆက်သင်ဆက်သက်ပြီးတော့အသင်္ကားဒီဘက်သက်ပဲယုံပြီးတော့ကျွာထက်ကိုဆုတ်ခံဝင်ဆုတ်ခံဝင်တဲ့အခါမှာတရတရားတွေလည်းပဲသိပြီးတော့အားနေတဲ့ရွာဖြစ်ပါလိမ့်မယ်။တနေရာရောက်တဲ့အခါကျလူသမီးတူကသွားတည်တယ်။လူသမီးအဲ့ဒီလူသမီးကလေးကအရင်ကတစ်ထည်မျိုးမိဘနှစ်ပါးဆုံးသွားတဲ့အခါမှာပစ္စည်းပစ္စည်းတွေဘာမှမရှိဘူး။ပစ္စည်းပစ္စည်းကုန်ဆုံးသွားပြီးတဲ့နောက်မိဘနှစ်ပါးဆုံးသွားတယ်။သူ့မှာလည်းဘာမှမကြံတော့ဘူး။ပစ္စည်းသွားတယ်။အဲသူ့ကိုအငငယ်တဲ့ထိတ်နဲ့အထိတ်တော့အိမ်မှာသွားနေရတယ်ကွာ။ပစ္စည်းသင်္ခါရနော်လူသင်္ခါရတရားတွေနော်ချမ်းသာတဲ့ဂရဏိကြီးချမ်းသာတဲ့ပုံသထေးကြီးတွေပဲ။ဒါအကြောင်းမကောင်းတော့ပစ္စည်းကုန်တယ်ဒါသင်္ခါရတရားတွေမငဲတယ်မာနမကြီးနဲ့ငါဘယ်လောက်ချတာတဲ့ငါမတိုက်တိုက်ရှိတဲ့ကိုက်ချင်းတွားယူတော့ဘရောမာမာနမထားနဲ့ဟေးဆင်းဆိုရှင်ဒီနေ့ဆင်းရမှာဟေးပြေးဆိုရင်ဒီနေ့ပြေးရမှာနော်ဒါသရတရားတက်ကြက်ရေးကြည့်တယ်ကြက်ကြက်ရေးကြည့်တယ်သရတရားခံအောင်ထားကံတရားကိုသိပြီးတော့ဘုံမမင်းနဲ့ကုသိုလ်ကြအစထိုးအဲ့တော့အတလက်မမင်းငုံရတဲ့ယဟန္တာရှိမဆောက်ကကြွလာလာခါကျတော့အဲ့ဒီမင်းသမီးကကြည်ညူသွားနေတော့ခင်ဗျာဒီလိုအိမ်ကြွားတော်မူပါဗျာဆောထုခံတော်မူပါဗျာသွားပေတော့အဲ့ဒီယဟန္တာ၈ပါးယဟန္တာမှသူသိပါဘူးအိမ်ပေါ်မှာနေရာထိုင်ချင်းပြေးပြီးတော့အိမ်ပေါ်မှာထားအဲ့ဒီလူသမီးကစပင်းအမတန်လှတဲ့သူတို့နဲ့သူတို့အိမ်နဲ့နှီးနှားမှာတခေသမီးတခေသမီးတယောက်ရှိတယ်စပင်းလှတာသူ့မှာစပင်းလာလာဝယ်တော့တယ်အဲ့ဒီဆင်းရဲနေတဲ့တခေသမီးပေါ့သူ့မှာတခေသမီးတယောက်စပင်းလာလာဝယ်တော့တယ်တထောင်ပေးတယ်နောက်သူ့သူကသူကဖြတ်မရောက်ဘူးချက်မရဘူးအဲ့ဒါယဟန်၈ပါးအိမ်ပေါ်မှာပြင်ချင်တာပြီးတော့ဆုံးသူပစ္စလည်းတရားမှမရှိဘူးဆံလည်းမရှိဘူးအဒရာတရားရှိပုံရှိပုံနော်မရှိရနဲ့အထိတ်တော်ခေါ်ပြီးတော့အိမ်ထဲဝင်သွားတယ်ထိတ်တော်ကျမစပင်ကိုဖြတ်ပါဟိုကောင်ကမကြမကြစပင်လာဝယ်တော့တယ်အရာအရာတစ်ထောင်ပေးတယ်ကျမမရောက်ဘူးကက်ဖြတ်ပြီးတော့စပင်ရမတာလှအိုးချစ်ချစ်ဘမို့ဒီကချစ်နေစပင်ရအဲ့သူအထိန်တော်စမင်ဖြတ်ခိုင်းပြီးတော့စမင်လေးထုတ်ပြီးတော့အဲ့တထေသမီးသွားရောက်လာပါပဲ။ညီအရင်ကဝေတော်နေတဲ့စမင်တဲ့ကိုကောရောညီကထိုက်တာလို့လာရောက်ပြီ။ရောဘယ်လောက်ပေးမလဲဆိုတော့ရှစ်ကြပဲပေးတယ်။ညက်1000တောင်းတာကြီး။ညက်1000ပေးပြီးတော့ဝေရတယ်မဟုတ်မရောက်ဘူးခလား။လူများလူများနော်ကြီးကြီးရကြီး။အရင်နေတဲ့ခါကျတော့ဘယ်လောက်ကြီးလုံးတယ်လဲဆိုတော့ရှစ်ကြပဲပေးမယ်လေရှစ်စမင်ဒီလိုကခေါင်းကမဖြတ်မိရဘယ်လောက်ပေးရလဲတထောင်ဖြတ်ပြီးသွားရောက်တာဘယ်လောက်ပေးရလဲစစ်ကြအဲ့ဒါကြီးစစ်ကြပေးစစ်ကြပေါ့ပတ်သက်စစ်ကြယူလာဟောရစစ်ကြစစ်ကြပေါ့သွားဈေးထောင်သွားဝဲဆန်စီစကြရဲသွားဝဲရှိရစစ်ကြကတန်ဖို့တော့ရှိတာကိုပတ်သက်စစ်ကြနဲ့စားစရာပတ်သက်သွားဝဲဆုံးချက်ရဟန်းချက်ပါလေအိမ်ပေါ်မှာထိုင်ဘုသူလေးထိုင်တရားတွေအထုံးနေဆုံးနေပါလေချက်ဆုံးနေပါလေချက်ရခါကြတော့မှအဲ့ဒီဆုံးရဟန္တာ၈ပါးကိုသူရဟန္တာမသိဘူးဆုံးတဲ့စားစရာတွေချက်ပြုတ်ပြီးတော့အယဟန်၈ပါးကိုဆုံးလို့တပည့်ထဲဆုံးတဲ့စားစရာနဲ့ထက်နိဗ္ဗာန်ပစ္စည်းရဟောတုနိဗ္ဗာန်ပစ္စည်းရဟောတုအရှင်ဘုရားမြတ်ဒီတော်မူအားပစ္စာလေးပါးတယောက်ဒီလိုငါသိရပါသေးအရှင်ဘုရားသုတ္တသူကအဲ့ဒီသူသမီးကခေါင်းမှာကတော့ခနေတော့သူကအေးအပြင်းကိုမထွက်ရဘူးအထိတ်တော်ကနေပြီးတော့ဆုံးဆက်သူပါတယ်သူကမထွက်ဘူးတစ်ခါတော့ညာရီကမေးတယ်တက္ကမကြီးခုနကဒုလတော့ကဒုလာပေးတဲ့သူသမီးမတွေ့ပါလားပြေသွားနေတော့ရှဲလို့အပြင်မထွက်ရပါဗျာ။ဘာဖြစ်လို့လဲ?သွားခေါ်သွားခေါ်သွားခေါ်ခိုင်းတော့ထွက်လာတယ်ဂရုနဲ့ထွက်လာတော့သံဃာတော်ရှင်မြတ်၈ပါးကိုကြီးညိုတဲ့တရားတရားနဲ့ရှီခုတ်လိုက်တဲ့တဲ့ချိန်နဲ့ဆပင်းရပကတိတိတ်ဖြစ်သွားရှီသွားတယ်။အဲ့ကြည့်ကြီးညိုတဲ့တရားတရားနဲ့ရှီခုတ်လိုက်တဲ့တဲ့ချိန်နဲ့ဆပင်းဟာအရင်ကအတိုင်းကဖြစ်သွားတယ်။တရားနာပြီးသံဃာတော်ကနောက်တကမှနဲ့ယုံရဲလား။ယုံမဟုတ်ပါဘူးသူတရားလို့သူကမပြင်ပဲဟာသူကမပြင်ပဲယုံမလဲအဲ့ဒါအဲ့ဒါလိုအချိန်ခံမျိုးမှာဘုန်းကြီးတို့နာတရားနာနေတဲ့တရားမှာများဆက်ပြီးထိုက်တော့ဖုံး
ဖျားပြီးရောက်လို့ဆောက်ထုတ်နိုင်ပါမလားဒီမှာကတော့ဘုမဒီမှာကတော့သမီးပေါ်ပါတယ်နော်ပေါ်ပေါ်ပါတယ်ဆမီတူတူလေးဘဒူဘဒူပဲမှာတော့တူတူလေးပဲခုချက်မှာမျိုးသမီးတွေဆမီတူတူလေးရဲ့ဘုကိထားရတာအသက်ကြီးတဲ့မျိုးသမီးတွေတောင်ဆိုသမဘုကိထားရတာပါပဲသူတို့ပြောကြပါစို့ရဲ့အဲ့ဒီမျိုးသမီးသံဃာတော်ရှင်ညာ၁၀ပါးကိုကြီးညိုတဲ့တရားတရားဒါဟာဘာသာတရားတော့တတိယကဘာသာတရားလဲဘာသာတရားတရားအလွန်ခိုင်မာတဲ့ပုထုရှင်တရားတရားမဟုတ်လားအလွန်ကြီးညိုတဲ့တရားတရားနဲ့တူတာနော်ဆက်ပြီးတူမပိစက်တရားမှမရှိပဲနဲ့ဆက်ပြီးကိုဖြတ်ပြီးရောင်းပြီးရတဲ့ငွေနဲ့ဆံရည်စားကြရေးချက်ပြီးတော့ဆုံးချက်ပြီးတော့တူတာလားဒီတရားတရားဟာလွယ်သလားခက်သလားခက်တယ်နော်ခက်တယ်ခက်တယ်အရာဘုန်းကြီးပြောတာကြားဘူးရမလားအိမ်ပေါ်ကိုတော့ဆုံးခံကြွားလာတော့မိုင်းကတစ်ခွက်ရှင်မဟင်္ဂတစ်ခွက်ချက်ထားတယ်။ရှင်မဟင်္ဂဆုခကိုရိုလေးတွေ့။ငါဟင်္ဂဝိသစုတွေ့။ဆုခကြွားလာတော့ငါဟင်္ဂမလောက်ဘူး။ရှင်မဟင်္ဂလေးလောင်းလိုက်တယ်။တခါတခါပဲပြုတ်လေးနဲ့လောင်းလိုက်တယ်။တခါတခါဖိယသီးလေးလောင်းလိုက်တယ်။ခလေးကပြောတယ်။မမေကျွန်တော်ကြောင်းစားမယ်၊ထမင်းစားမယ်၊ဖိဖိစားတဲ့ဟင်းမှစားမယ်။ဖို့ဖို့စားတဲ့ဟင်းနဲ့ကျွန်တော်မစားခင်ဘူး။ဖို့ဖို့လှူတဲ့ဟင်းနဲ့မစားခင်ဘူး။ဖိဖိကိုကျွေးတဲ့ဟင်းနဲ့မှစားမယ်။ခလေးကပြောတယ်။ဟစ်တူရလား?မတူဘူး။တရားတရားမလို့နေတယ်လေတူရလားအေးအဲ့ဒါတရားတရားအရေးကြီးတယ်နော်အရေးကြီးတယ်အရေးကြီးတယ်တရားတရားဒါတရားတရားပဲမဟုတ်ဘူးလားဒါပဲလေအခခသိဒီလိုဟင်းကောင်းနေတူရမယ်လို့မဆိုလိုပါဘူးဟုတ်တယ်မလားအခွဲခောက်အခွဲအချင်းခါကျုံရင်လည်းပဲကျုံသူလိုကတူရတန်းရပါခက်ခဲပါတယ်ခုကခုကရာပို့တော့ခက်ခဲတယ်ဒါအကောင့်ကြိုင်လို့ပြောတာမျိုးမဟုတ်ဘူးနော်စဉ်းစားကြောက်ကြောပါတယ်စဉ်းစားကြောက်ကြောပါတယ်ဒီဟာတွေဖြစ်တတ်ပါတယ်အဖေဖေစားတဲ့ဟင်းနဲ့မစားမယ်ဖို့ဖို့စားရင်မစားဘူးလို့ခလေးကပြောပါတယ်အဲ့ဒါ။အဲ့တော့တရားတရား။အဲ့တော့အဲ့ဒီမျိုးသမီးများလှူလိုက်တဲ့ဆုံးကလှူခံပြီးတော့ကောင်းကင်ကနေပြီးတော့ဇာနဲ့ကြွဥဒိနီပြည်ဇာနာပိစ္ဆဒာမင်းကြီးရဲ့ဥယင်နန်းတော်မှာသွားနာ။အဲ့ဒီဥယင်နန်းတော်မှာဆုံးဖုံးပေး။ဆုံးဖုံးပေးတဲ့အခါကျတော့ဥယင်မှုကိုနန်းတော်ထောက်လိုက်တဲ့တို့ရောက်တဲ့အကြောင်းကိုရှင်ပြန်ကိုသွားပြတော်တော်ဥတင်ကြီးဆိုတော့မာကိစ္စနဲ့ရဟန္တာကြီးကနေပြီးတော့ဘောလက်လက်ခါကြတော့ဥယင်ဘုကနတ်တော်ကိုသွားရှင်ပြန်သွားပြီးတော့ရှောက်ရှောက်တော့ရှင်ပြန်ကြီးကလိမ့်လာတယ်ယထာရှိပြီးတော့ကပြားကလိမ့်လာတယ်လိမ့်လာပြီးတော့အော့ဩစရာကြီးပေါ့သွားတို့ကပါတယ်လေလူဘော့ခုကဘာသွားတင်နေတယ်သင်္ကန်းဝယ်သွားတင်လာရှင်ပြန်အရှင်ပြန်များဘလို့ဖြစ်ပါလာလဲဆိုတော့ပြောပြဆွေးပြတာပေါ့ဒီကနေ့ရှင်ပြန်များဆုံးဘယ်မှာဖုံးပိတ်တော်မူပါတယ်လဲဗျာရှောက်တဲ့ခါကြတော့ပြောပြတယ်ရဇဝသမိုင်းကိုတို့တော်တိကျူကနေပြီးတော့ကြွားလာတယ်။ဥဇနီပြီမှာကောင်းကင်ဘောကနေပြီးတော့သက်ဆင်းပြီးတော့ဥဇနီပြီမှာအဲတိလပတ္တိလပတ္တိမိခုံရွာကြီးတမဆုံခံတယ်။အလို့သမီးတူဦးကဆက်ပြီးတော့ဖြတ်ပြီးတော့ပိဿရှစ်ကြရတဲ့ရှစ်ကြနဲ့ဆုံးချက်ပြီးတော့တူလိုက်တယ်။အဲ့ဒီဆုံးကိုတို့အလှခံလာပြီးတော့ဒီသင်္မင်းကြီးရဲ့ဥယျာဉ်တော်မှာဆောက်ဖို့ပေးပါတယ်။ဆောက်ပြီးဆုံးပါတယ်။ပြောတော့မင်းကြီးကစန္ဒပိဿတာစဉ်းစားတယ်။အော်ဒီဥသမီးအမနာတရာကြီးကောင်းလာပြီ။ဒီလိုအမျိုးသမီးမျိုးနဲ့တွေ့ပြီးတော့သာသနာပြုရရင်အမတန်မှကျွမ်းများပါပဲငါ့မှာအမတန်မှကျွမ်းများပါပဲငါအထောက်ကူအမတန်ရမှာပဲဆိုပြီးတော့ချက်ချင်းနန်းတို့ပြန်ပြီးတော့ဆင်တန်းမြင့်တာတွေနဲ့အဲ့ဒီပုဇနီပီကနေပြီးတော့တိန်နာပန္တိမိခုရွာကြီးကိုတခါတယ်အဲ့ဒီလူသမီးကိုလက်ခေါ်ခိုင်းတာပါပဲစစ်တိုက်ကြီးလက်လက်ခေါ်ခိုင်းပြီးတော့အဲ့ဒီလူသမီးကိုနန်းတို့ခေါ်လာပြီးတော့မိဖုရားကြီးနှက်လိုက်တယ်အဲ့ဒီလူသမီးဘာဖြစ်သွားကြီးလဲမိဖုရားဖြစ်သွားပြီနာတာတနာနေတဲ့ဒကမကြီးတွေမိဖုရားမသိကျင်ဘူးလားဆင်ပြင်းတာဖြတ်ပြီးတော့လှူလိုက်နော်မိဖုရားသိကျင်ရင်လေရပါတာရမိဖုရားဖြစ်ပါလိမ့်မယ်နော်မိဖုရားဖြစ်ပါလိမ့်မယ်နော်တာရပေါ့ဟုတ်လားတာရပေါ့ဟုတ်တယ်မလားရပါတာမိဖုရားလည်းမနေပါဘူးနေပါဘူးဟိုတရက်ဒီတရက်ရတာပေါ့ဟုတ်တယ်မလားအေးအဲ့ဒါကြည့်အခြေခံပါလေဒီမျိုးသမီးတရားတရားနဲ့သူပစ္စုပ္ပန်လောလောပစ္စကံဘဝမှာဖြစ်ပေါ်လာတဲ့အခြေအနေကိုစနေကြည့်ဆပင်းလေးပြန်ပြီးတော့ရှိလာတာမိဖုရားကြီးဖြစ်သောအကျိုးတရားတွေကရှင်းအောင်ဆက်ဆံမှုရှိသလားမရှိဘူးလားရှိပါဘူးဒီအကျိုးတရားကထာတရားပဲမဟုတ်လားဟာတရားတရားပဲတို့လည်းဒီလိုဖြစ်အောင်လုပ်လို့ဆိုဖြစ်ပါမလားမဖြစ်ဘူးအကြောင်းအခွင့်ကြုံမှဖြစ်တာနော်သာသနာတော်ကိုကြည်ညိုတဲ့တရားတရားဆိုတာအလွန်ခက်တယ်ဘုန်းတော်ပြည့်သက်အလွန်ခက်တယ်အလွန်ခက်တယ်တော့ခဲ့ပါလေနော်ဖះကိုကြီးညိုတဲ့တရားတရားကိုကြီးညိုတဲ့တရားတရားသံဃာကိုကြီးညိုတဲ့တရားတရားအလွန်ခက်တယ်အလွန်ခက်တယ်ဖြစ်ပြီးတဲ့တရားတရားဆိုတာပြည့်လွတ်တတ်တယ်သံဃာတော်များအခက်အခဲကြုံရင်ကူညီဖို့
သရတရားအလုံးလုံးကိုခက်ပါတယ်။ဒါကြောင့်သရတရားမွေးထရတယ်။သာသနာတော်နဲ့ဆက်ဆံပြီးယဟန်တန်ကတော့မြတ်မဘယ်နေရာမှာအခက်အခဲတိတ်ကြုံပါလိမ့်မယ်။အဲတိတ်ကြုံတဲ့အခက်အခဲကိုငါတနိုင်ဖြေရှင်းပေးမယ်။ငါကူညီမယ်ဆိုစိတ်ထဲမှာမနှက်ထားထားတယ်။ဆွန်အတွက်ခက်ခဲရင်ဆွန်အတွက်လူမယ်။ကြောင်းအတွက်ခက်ခဲရင်ကြောင်းအတွက်လူမယ်။သင်္ကတ်အတွက်ခက်ခဲရင်သင်္ကတ်အတွက်လူမယ်။စိတ်အတွက်ခက်ခဲစိတ်အတွက်လူမယ်။ဘယ်နေရာမှာမဲဆိုအခက်အခဲနဲ့ကြုံရင်ငါတန်းနဲ့တည်းကကူညီမယ်လှူရမ်းမယ်။အားပေးမယ်ဆိုတာတွေထားထားတယ်။အဲ့ဒီသရာပြားတွေဘုန်းကြီးတရားတော်များစိတ်ထဲမှာအစင်မွေးထားကြပါအဲ့ဒီသရာပြားရှိရင်ဘုန်းကြီးတို့တရားဘယ်တော့မှမစင်ရဘူးမြေကြီးနဲ့လက်သွားရိုက်လွဲစင်လွဲသွားမယ်သာသနာတော်ကိုဖောက်ပိတ်ချိမြောက်မယ်ကူညီမယ်ဆိုတဲ့သရာပြားအမြဲတမ်းဘယ်တော့မှမစင်ရဘူးတနေ့တည်းတနေ့တလားတည်းတလားတနေ့တနေ့တုတ်တယ်တုတ်တယ်လာပါလိမ့်မယ်အဲ့ဒါလေးကြီးနော်သရာပြားအဲ့တော့သနာပိစ္ဆဓမ္မကြီးကအဲ့ဒီမိဖုရားကောက်ပြီးတော့အဲ့ဒီမိသမီးကိုကောက်ပြီးတော့မိဖုရားကြီးမြောက်နောက်တော့သူကပြေသွားပြီလေထာနာတော်ပြီဒါဒိဋ္ဌတမဝေဒနိယကံတိစ္ဆုတ်ပါလောလောဆယ်အကျုပ်ပိတဲ့ကံလို့ခေါ်တယ်။အဲ့ဒီဖြူဖျားကြီးဖြစ်သွားတဲ့ကံကဘာအခြေခံတရားပါလဲ။ကုသပင်မပါတရားလဲ။ပဓာတရား။ဒါသင်ရှားရဘူးလား။အဲ့ကုသပင်မတရား။ကုသဖြစ်တဲ့နေရာမှာအဓိကအရေးကြီးဆုံးပါတရားလဲ။ပါဒရာတရား။ပဓာတရားရှိမှဒါနာကုသိုလ်ပြုနိုင်တယ်။သီလကုသိုလ်ဆောက်တည်နိုင်တယ်။ဘဝနာကမ္မထံတရားပွားများအားထုတ်နိုင်တယ်။သာသနာတော်ကြီးညိုတယ်။ယဟန်တန်ကောကြီးညိုနိုင်တယ်။သူနဲ့တန်းနိုင်တယ်၊ကုညီနိုင်တယ်ဆိုတာဒါမဖြေရှားရဘူးလားတရားတရားခိုင်မဲ့တဲ့ပုဂ္ဂိုလ်ကတင်းတင်းတရားကျူရလားဘသူခါတက်တက်ဆန်းဆန်းလိုပဲတခါတည်းကိုကျို့စော့ပြီးတော့သာသနာတော်ကျို့ထားဆောင်သွားရတာပါပဲဒီအကျို့ကဘုသူ့အတွက်လဲကိုယ့်အတွက်ပဲဘာသာတရားမှာကိုယ့်အတွက်ထက်တန်းကြကုသိုလ်တရားတွေဖြစ်သွားပြီလူဖြစ်တဲ့ဖြစ်တိုင်းဘယ်တော့မှမစင်ရဘူးနတ်ဖြစ်တဲ့ကမ္ဘာဘယ်တော့မှမစင်ရဘူးအဲ့ဒီလူချမ်းသာနဲ့ချမ်းသာလို့နိဗ္ဗာန်အထိဒုက္ခကုန်တဲ့အောနာနဲ့ဒုက္ခပြည့်တဲ့တင်းတဲ့ကုန်တဲ့နိဗ္ဗာန်တရားကိုဖျက်ရတာလို့အမှန်ရမှာအမှန်ပဲတရားတရားဒါကြောင့်မဟုတ်ဘုန်းကြီးကနမပူဇာကုသပင်မတရားကုသပင်မတရားဆိုတာပဲတရားပါလေတရားတရားပဲဟုတ်ပြီနော်နားရကဲဆောင်းမလေးဆိုရအောင်ဤလောကမှာဤလောကမှာမြတ်ဆုံးဟာမြတ်ဆုံးဟာဘယ်အရာပါနည်းဘယ်အရာပါနည်းဤလောကမှာဤလောကမှာမြတ်ဆုံးဟာမြတ်ဆုံးဟာဘယ်အရာပါနည်းဘယ်အရာဒီလောကမှာဒီလောကမှာမြတ်ဆုံးဟာမြတ်ဆုံးဟာသတ္တဖြစ်ပါသည်သတ္တဖြစ်ပါသည်ဒီလောကမှာဒီလောကမှာမြတ်ဆုံးဟာမြတ်ဆုံးဟာသတ္တဖြစ်ပါသည်သတ္တတရားအမြတ်ဆုံးမှာမဟုတ်လားအဲ့ဒါနာသကဘုရားဥဆုံးပါမွေးလာတယ်လေကိဉ္စုဒါဝိဒ္ဓပုရိသသစေထံဗတ္တိမြတ်စွာဘုရားဤသာဤလောက၌ပုရိသသတ္တဝါများအတွေ့စေထံအမိမြန်ဆိုအထက်တန်းကြဆုံးဖြစ်သောဝိဒ္ဓဥစ္စာယတနာဆိုတာကိဉ္စုဘုရားဖြစ်ပါတယ်လေဖုရားမြတ်စွာဘုရားတ္တဝါများအတွေ့အမိမြန်ဆုံးအထက်တန်းကြဆုံးအကောင်းဆုံးဆိုတဲ့ဥစ္စာယတနာဆိုတာဘုရားဖြစ်ပါတယ်လေဖုရားလို့လျှောက်တော့ဘုရားကဘယ်လိုမြတ်ခင်းတယ်လဲသာတေတဝိဒ္ဓပုရိသသစေထံဘောဓေဝဗုဒ္ဓဩနန္ဒဤသာဤလောက၌ပုရိသသတ္တဝါများအတွေ့သေးထံအမြင့်မြတ်ဆုံးထက်တန်းကြဆုံးဖြစ်သောဝိဒ္ဓံဥစ္စယတနာဆိုတာသတ္တံတထာတရားပဲတထာတရားဟာပါတယ်အမြင့်မြတ်ဆုံးအကောင်းဆုံးတထာတရားနဲ့ရှင်းပြနိုင်တဲ့အပြည့်လောကမှာရှိရဲ့လားမရှိဘူးကြောက်ရတဲ့ကြောင့်လူသွားတယ်ဖျက်တဲ့သူတည်သွားတယ်ဆိုတာဘာတရားလဲတထာတရားပဲတထာတရားပဲနားလည်သွားပြီနော်တရားနားလည်မှကောင်းတယ်နားလည်တော့တရားဆုံးမှကြဆုံးပြီးတနာကြီးနော်တူတူလေးတရားနဲ့တနာကြီးပြီးသွားပြီဘုံဘုံတရားဟောလာကိုယ်ရတဲ့နားလည်တယ်မဟုတ်လားအဲနားလည်ပြီးပါပဲဆိုကုသိုလ်ပင်မှာကုသိုလ်ပင်မှာဘူတိကဘူတိကမှတ်ကြတရားမြန်မှတ်ကြတရားမြန်ကုသိုလ်ပင်မှာကုသိုလ်ပင်မှာဘူတိကဘူတိကမှတ်ကြတရားမြန်မှတ်ကြတရားမြန်မြတ်စွာဟောကြားတော်မူအပ်သောကုသိုလ်ပင်မှာတရားတရားတော်ဒေသနာတော်မြတ်ကိုယုတိစွာကြားနာကြကုန်တော်ဓမ္မသဝနာကုသုကစေနာပေါင်းတို့ကြောင့်အာလုံးတော်သူတို့စေပေါင်းမှုရဲ့အတန်တန်းမှာတတ္တတရားတွေတနည်းတဲ့တနည်းတလားတဲ့တလားတနည်းတဲ့တနည်းထက်သန်အောင်မွေးမြူနိုင်ကြပြီလေထိုအခြေခံကုသပင်မတရားတရားကိုအခြေခံထား၍တတိတရားဝိရိယတရားပညာတရားတို့ဖြင့်အတိအသိခန္ဓာကိုယ်မှာတို့ဘောအကျင့်ကြပွားများအထုံးနိုင်ကြသဖြင့်အောနာတိဒုက္ခဘေးကဖြစ်တဲ့အငိမ့်တာနိဗ္ဗာန်တရားထုတရားညာကိုလွယ်ကူသောအသိဉာဏ်ဖြင့်အာလုံးမျက်မှောက်ပြုနိုင်ကြပါစေကုန်တည်း